အဲ့လိုမတတ်တာလို့ပြောင်းထိုင်ကြမယ်နော်ကဲဒုနိုင်တမနေခွေထိုင်ကြပါသက်တာပြောင်းထိုင်ကြနော်ကဲတနာဤတသလောက်နာနိုင်ပါမလားနာနိုင်ပါဘူးခင်ဗျာဒီကဲကောင်းပြီကောင်းနော်တသမီးတို့အခုဖခင်ကတော့တဲ့လူရင်းအကြောင်းရင်းကိုအရင်ဆုံးအရှင်းပြရအောင်နော်ဒီဖခင်မိန်းတော်မူတာမှာသိရှိတဲ့တတ္တဝါအားလုံးနိုင်တဲ့တောင့်တမျိုးစုံရှိတယ်လို့ဘုရားပြင်းရှိပါတယ်တောင့်တမျိုးစုံအဲ့မျိုးစုံကိုပေါင်းလိုက်ရင်တစ်ခုတည်းရပါတယ်တဲ့ဘယ်နှခုရမလဲတစ်ခုတည်းရပါတယ်အဲ့ဒါဘာဖြစ်မလဲလို့အဖြေရှာတဲ့အခါကျတော့ဘုရားမင်းရှိပါတယ်ချမ်းသာလို့ခေါ်ပါတယ်ဘယ်လိုခေါ်လဲကိုယ်ဖြစ်နေပုံလေးတွေတဲ့စိတ်ကနှလုံးသိပ်ပြီးတဲ့စိတ်ကဒီခေတ်တော့ရုံလို့ရသွားပြီကိုဖုန်းလေးတွေမှာအင်တာနက်ချိတ်လို့မရဘူးလားမရပါဘူးအဲလိုင်းဒူရာလေးကိုကိုလိုင်းနဲ့လိုင်းနှိမ့်လိုက်ရင်အဝိုင်းလေးလည်းမလာဘူးလားမရပါဘူးအဲ့ဒါဆွဲအားခွင်နော်ဖယားများတော့မပင်စဲဆိုတဲ့ယုကလအမုံလေးကဓာစုထင်တာတဲ့အဲ့တိုင်းပါပဲတဲ့ဘုလို့ဝင်းကြီးမှန်မှာစိတ်ကဖြစ်နေတာလေးတွေကိုဆွဲစုတာပါပဲအနည်းအချင်းနဲ့ဒီတောင်းတရဆိုတာကသူဖန်ဆင်းတယ်သူခေါ်လို့ရတယ်ဘယ်လိုခေါ်လို့ရလဲဖန်ဆင်းတယ်အဲဖန်ဆင်းတဲ့အတိုင်းတောင်းတတဲ့အတိုင်းရဲ့ဖြစ်ပေါ်တိုင်းဖြင့်ဝမ်းမတာရဘူးလားအဲအဲ့တော့ဘုရားချမ်းသာခေါ်တာအချိန်ပိုင်းလေးပဲရတယ်အချိန်နဲ့အချိန်ပိုင်းနော်ဖြစ်ခြင်းနဲ့အာယုံကအဝိုင်းဖြစ်ခြင်းနဲ့အတိုင်းညွတ်တယ်ပညာအဝိုင်းပုံကဖြစ်လာရင်အစဉ်ပြေရင်းနဲ့မအေးမသွားဘူးလားအေးပါဘူးအဲ့အခိုင်ကလေးကိုဘုရားပီတိလို့ခေါ်တယ်ဘယ်လိုခေါ်လဲပီတိအဲချမ်းသာတိပဲနော်အမြင်ကတားသမီးတို့အကုန်လုံးပါပဲအခုစားရင်တင်တာဟာဘာလို့တင်တယ်လဲလို့စဉ်းစားကြနော်ဒီပါရင်ကုသသမီးလေးနောင်ရင်အတွက်အနာဂတ်အတွက်ဘဝအိမ်နဲ့တိုင်တဲ့ကားနဲ့တွင်နဲ့ငွေနဲ့ကိုပြည့်စုံဖြစ်စေခြင်းနဲ့မရှိကြဘူးလားမရှိပါဘူးခင်ဗျာအလုံးလည်းမဖြစ်ချင်ဘူးလားမဖြစ်ပါဘူးခင်ဗျာဘာလို့ရမှာလဲဆိုပြီးဘုရားဖြစ်ချင်တာပေါ့နော်တောင်းပြီအဲ့တော့အကြအောင်နော်အနာဂတ်အတွက်ကိုသူဖြစ်အောင်ကြိုးစားရင်းနဲ့အတွက်ကြတော့မဖြစ်တဲ့အပြင်မှာဒေါသနဲ့အဆိုးကြီးကြုံရတာတွေ့ရင်မရတဲ့အပြင်နော်အဲ့တော့ခင်ဗျားကသောတာသူရောပေါင်းပြီးခံစေပါလို့ခေါ်ပါတယ်ဘယ်လိုခေါ်လဲခံစေပါပါเนาะအဲ့တော့ပါဠိနဲ့ဟောပေးခဲ့တာကိုမြန်မာလိုတရားတန်းနားလည်အောင်ရှင်းပြများလင်္ကာလေးစီထားတယ်เนาะအဲလူတွေမှာဖြစ်ချင်တာကိုခံစင်းတော်လည်းဖြစ်မှာလည်းအပြင်ဆိုးရီကြုံရတတ်တယ်ပြောပြချင်တာเนาะအဲ့တန်းငယ်ပါဝင်သူလင်္ကာလေးကိုသူတော်ကြည့်အောင်เนาะဘေးအန်ဖြစ်လွယ်သတ်စုရောင်းဝယ်စုံဆိုရင်လင်္ကာဒုက္ခဒုက္ခဒုညာဟောင်းပါညာလင်္ကာလင်္ကာဉာဏ်တန်ဆုံးဆက်ခြေဝေနာပြေကျက်ရေးစီးစေခြေသိမ့်ပြီးရောက်ဒုက္ခနာကျင်နာတော့အကောင်းကြီးဖြစ်ချင်တာเนาะစိတ်ကညှို့တော့လည်းမရတဲ့အပြင်တဲ့ဖြောင်းပြန်ဘာသာအစိုးရကျွမ်းတတ်တယ်တဲ့အဖေကအမိကြီးရဲ့ဘာကြောင့်လဲမေးတဲ့ဘလောက်ပဲစာရီတတ်တတ်အပွဲရှိရှိတဲ့အဲ့မှာပြန်မှားရင်သဘောတရားမသိတဲ့ပုဂ္ဂိုလ်များကျေးဇူးရှိတဲ့ပုဂ္ဂိုလ်တွေကိုတဲ့ပြန်မှားမိတဲ့ကံတဲ့တတ်တူမှရှိမအောင်မြင်ဘူးတော့အစိုးရကျွမ်းရနိုင်မယ်လို့ဘုရားဆုံးပါခဲ့တယ်သံမီးနဲ့ရှင်ပေါက်ကလန်ကြီးကရှိခဲ့ဘူးလေတို့ဘုရားတရဏဘုရားပြည့်ရင်တဘောအကြီးဆုံးပုဂ္ဂိုလ်ကြီးဒါမလို့ခိုးသား900ရိုက်တော့အယိုးရေကျေမပြီးပါပြိမာဆံရဘူးတဲ့နော်ဘာကြောင့်လဲလို့မြင်တဲ့အခါကျတော့ရှင်မြတ်ကြီးကိုတဲ့အခြားအခြားဘာသာကြီးကဒီကိုယ်ကြီးကြောင့်တရဏပို့ထုံးကားတာတက်ပြီးတဲ့ခဏနဲ့တက်တယ်ဘုရားကူကြောင့်
အကျိုးပေးတယ်လည်းပြန်ရှင်းပြလူတွေကဖျားဟောတော့အော်ကုသိုလ်ဟာဖျားတယ်နမတည်ပြီးအားကောင်းမှလားနားလေတော့သာသနာပူထွန်းလာတော့သူမရှိမှသာသနာမိမပဲဆက်ရင်ပဲပုဂ္ဂိုလ်ကတတ်ဖို့လို့ကြိုးစားခိုင်းတယ်တဲ့သူနေတဲ့တောင်လို့15ရက်လောက်ဝိုင်းရတယ်ဆိုတော့တရားဝိုင်းလိုက်ရင်တကိုးနဲ့ထွက်သွားရင်းနဲ့နောက်ဆုံးမိတ်ရက်ကြသွားတဲ့ဘိဗ္ဗံနှပါးကိုရိုက်ချိန်နေကံတိုင်းတည်းပြောင်းဝင်လာတာအဲ့ချိန်မှာဘလို့မှဝင်စားလို့ဇာဝင်စားလို့မရတော့ဘူးနဲ့ကံတိုင်းကဇံနဲ့အာကြီးတယ်တဲ့အဲ့မှာဝင်စားလို့မရဘူးနဲ့ရိုက်ခံရတယ်သို့တော်တဲ့ဥပဒနာအားဖြင့်ပေါ်ဝင်စားနေမတည်ပါဘူးတဲ့အယုတ်ကျေဝပြီးတော့ကြံခဲ့ဆုံးတယ်ပဲတဲ့ဟုတ်ကြည့်ကြည့်တဲ့ခါမှာသူကိုဖန်လို့ရသွားတယ်။အဲဖရာဖန်လို့ကိုနဲ့သွား။တရားဟောခိုင်းနိုင်ဟောပြီးသူကိုပြပြီးမှဒီနေရာပြန်လာပြိဿဆန်ရဦးလေ။ဘာကြောင့်ဖြစ်တယ်လဲလို့ပြီးတော့မှခင်သားတို့တဲ့တခုသောဘွားတော်ကမိဘနှစ်ပါးကိုရိုက်ခဲတဲ့ကံတဲ့ရိုက်ခဲတယ်ဗျာလေ။ကံ။အချိန်ကာလမကြာပါဘူး။ကိုင်းခင်မရဲ့ရိုက်တဲ့ကံကမိနစ်တောင်မှစက္ကန့်ပဲလောက်ဖြစ်မှာပါ။ဖြစ်ပေါ်ကသူလောင်းတော်ပါတဲ့တားလိမ်မာလေးပါပဲမိဘနှစ်ပါးမျက်လုံးကွယ်နေတာမျက်စိကွယ်နေတာနော်အဲ့ဒါပြင်မလေးမိဘနှစ်ပါးကိုရှာဖွေရတယ်အင်ကြလေးပြုစုရတယ်ဆိုတော့ကလေးပြင်းမန်းတော့အာအမင်းနဲ့ပြတားလေးရဲ့တဲ့ပြောင်းချင်းပြင်းမန်းပါတယ်အဲ့တော့အိမ်တော်ပြုရင်ပြုပါလို့အတန်တန်ပြောတာနဲ့အိမ်တော်ပြုလိုက်တယ်မိမနောက်ပတ်ရှိပိုင်းတော့ကောင်းပါတယ်နောက်ပိုင်းကျတော့ညဉ့်ရင်လာပြီးတော့ယောက်ျားနဲ့မိဘချားမှာအထင်မှားအောင်တဲ့ခုံးတိုက်တော့တာနော်ခုံးတိုက်တော့တဖြည်းဖြည်းနဲ့မိဘနှစ်ပါးမှာချစ်တဲ့စီပြောက်ပြီးတော့မိဘနှစ်ပါးကိုမှားတယ်လို့ညင်လာတယ်ဘယ်လိုမြင်လာလဲမှားတယ်လို့မြင်လာပါဗျာအဲမှားတယ်ဆိုရင်မြင်နေတယ်ကိုယ်စိတ်ကဖြစ်ရှင်တဲ့ပုံစံနဲ့ဒီကပုံစံနဲ့မတည့်ဘူးဆိုရင်နေမှာအေးလာမလားပူလာမလားမှားပါဗျာအဲ့ဒါပူတာဒေါသခွန်လေအပူဓာတ်နဲ့မိပါဘူးဘုံတော့ဤတိုင်းဤတိုင်းမှာတဲ့အပြစ်တွေပေါင်းပေါင်းပြီးတော့မနှောဘောလေးပဲပြောတဲ့ဗာမျက်နာလေးမနှောကတွေးလို့ပေါ်လေးပဲနောက်စိတ်ကအပြစ်တွေပေါင်းမုန်းလာဟောင်းမွေးနဲ့နှလုံးသွင်းမှာအိတ်တက်တွေကျင်းတော့တယ်တကလုံးပြန့်တော့လားအဲ့ဒါကိုဘုရားကစိတ်အစာစားတယ်ခေါ်တယ်တဲ့ဘယ်လိုခေါ်လဲစိတ်အစာစားတာသံမြောက်ကထမင်းစားတာကြည့်တယ်ထမင်းစားလို့ရှိရင်အမှန်ကတလောက်ပေါင်းလို့သက်သာရီဓမ္မချင်းတို့တို့ကြာရီမိများစားလိုက်ရင်ကြည့်ပြီနဲ့အဆိုင်ကတခါချက်နှလုံးသွင်းရောက်လို့ရှိရင်ဒီကုလုံးဟာတွေးတက်မလာဘူးလားမလာပါဘူးအချင်းလာရင်ငိုင်းပြီးတဲ့ဒီကုလုံးပြန်သွားတာနှလုံးသွင်းရောက်မှပြန်လာနော်အဲဒီဒီပဲတခါနေမကောင်းတဲ့အခါအစာမစားနိုင်လည်းပဲလို့အားဒီအကြောကမသွင်းရဘူးလားမသွင်းရပါဘူးနှလုံးသွင်းရောက်တော့မှဒီကုလုံးပြန်ပြောင်းတက်မှုရှိတယ်လေဟုတ်ရဲ့လားအဲတွေးတာကြတော့နှလုံးသွင်းတက်ရင်တွေးလိုက်တာခေါ်တယ်။အာရုံစောက်ပွားလိုက်ပြီးနှလုံးသွင်းလိုက်တာဟာအကျော်စီးတွေးနေတယ်မြန်တယ်။အဲ့တော့မိမနှပါပုံပေါ်လိုက်တဲ့စိတ်စိတ်မရှိနှုတ်စီးကအပြစ်သေးတင်လိုက်ရင်မိုးရင်းနဲ့ဒီကုန်းလုံးစိတ်ပြောင်းမှာလား။အဲ့တော့တွေးတတ်တတ်တယ်ကောင်းနေလား။ကောင်းတော့ညံ့လာနော်။အောင်ကြီးပြင်လာပြီတဲ့တော့တဖြည်းဖြည်းနဲ့တအားမုန်းလာတာ။တကယ်မုန်းတဲ့ပဲပါပြီဆိုတော့မှမိမနောက်ဆုံးတောင်းဆိုတယ်။ဒီအပေါ်ကြီးအပိုင်းနှစ်ယောက်မရှိမှပေါင်းမယ်ရှိရင်မပေါင်းတော့ဘူးလို့တောင်းပူတော့အားဘလို့မှမိဘနှစ်ပါးကိုချစ်တော့မရဘူးကဲတေးတဲ့ကြီးနဲ့ပြောလာတာအဲ့လောက်ဆိုးပါလားနော်အဲ့မှာတရားကြံစီတာကလည်းလည်းကြာသွားတယ်တင်းနေပြီးတော့ဒီပါညာကြီးခေါ်သွားတယ်တောင်းလိုက်ကြတဲ့အခါကျတော့ဒီလမ်းကဓမြကြီးရှိတဲ့အရာအမျိုးလိုပြလို့ရေလို့ပြောထားတယ်အဲ့ပြီးတော့မှမဲလာပြီမေတို့ပြေဝေးဆိုတာတားလေးပါလုအောင်ပြေးပါဆိုတဲ့ဝဆင်းပြေးသွားတယ်။တော့အတန်ဖြတ်ပြီးတော့မိဘနှစ်ပါးကိုပြန်ပြီးတော့အသာကျိတ်တာ။ရိုက်တာတမင်းမပြေးပြေးတော့ပါဘူးစက္ကန့်တိုင်းဖြစ်မှာနော်။အဲရိုက်တဲ့အချိန်မှာအမင်းနဲ့ဖေကဒုက္ခနေပြီးတော့ဒီမှာတားလေးတော့မတတ်ကြပါနဲ့။ဒီမှာလူကအရင်မကြည့်ပါဘူးတားလေးမတတ်ပါနဲ့သူသူ့တန်ကိုတော့ရင်းနဲ့မကောင်းပြီးတက်ကရက်သွားတယ်လေ။အဲစိတ်မကောင်းဖြစ်ပြီးတော့ပြန်ဆင်းပြီးပြီးတော့အဲဒါညတမရည်ပြေးပြီးမိလို့ရေလို့ပြောပြန်လာပြီးတော့ငါကိုပြန်ပြုစုတာအင်းကိုပြန်ခေါ်သွားတော့လားစက္ကန့်ပိုင်းလေးတော့ကြံစည်တာကတော့နိုင်လေးများပါတယ်အဲ
ဲလိုက်တာကတော်တော်လေးပဲစက္ကန့်နဲ့အနေများပါတယ်။အဲ့မှာပြန်တဲ့လိုမိမအောင်လည်းယူမဆိုင်တော့ဘာလို့ပြုစုသွားတာလားလုပ်ခဲ့တာလေနော်။အဲမင်းကတော့ရေးသေးချာဟောလို့ကဇလန်အမှန်သိရတာနော်။တချို့ကသေးတယ်ပြောလို့ပြောမသေးဘူးတယ်နော်။အဲစက္ကန့်ပိုင်းလေးမရိုက်တဲ့အချိန်ကခံလိုက်ရတာတဲ့ချက်သားကတင်းတို့ရဲ့တောင်းတော်ကြီးဟာအသိမကတော့မြစ်တယ်မငရဲမှခံရပြီတဲ့။သူယဟန်တာကအဲ့ကံနိုင်ကအနှစ်ကြလာတာလေ။ဒါလည်းမကြအောင်နော်သူထိုင်းနာနေတာကိုကဲဥပမာပြောမယ်နော်။ဖုံးလေးတွေကိုဓမ္မတန်တို့ညဝတိတို့ဆိုင်တဲ့နယ်လိုက်နေပြီးချိန်လိုက်။နေလိုက်ရင်အဲ့ဒီရင်ဝင်မလာဘူးလား။အဲ့ဒီကဖမ်းထားတာလိုက်တယ်ကအစီအစဉ်မပြီးမချင်းဟာအစ်တက်လာမနေဘူးလား။အဲ့လိုပဲလေ။ကိုထိန်းလာနေတယ်ပြုတ်ခဲ့တဲ့ကံနဲ့လာပြီးဆက်သွယ်နေတာအတိတ်နဲ့ဆက်သွယ်တာနော်အဲ့နဲ့လာတာတကယ်ဒီဘီမှာကြီးလိုက်ဖုံးမှာကြီးလိုက်ကဲဟိုကလည်းစီစဉ်ကတခြင်းနံတခြင်းလဲဆိုရင်တခြင်းနံကြီးဖတ်မလာဘူးလားမလာပါဘူးကဲပြောစရာဇလန်းဆိုပြောစရာကြီးဖတ်မလာဘူးလားမလာပါဘူးကဲစုပ်ဘတ်ဆိုစစ်တိုက်တယ်မကြားရဘူးလားအဲ့လိုပဲလေအဲ့နဲ့လာနေတာသူများကိုမေတ္တာနဲ့စိတ်ချမ်းသာအောင်ပြောအောင်စောင့်ရှောက်ခဲ့ရင်လည်းပဲလာပြီပြောကြရည်တွေ့နေတယ်ဟောက်ပါလေအသာစိတ်ရှင်းအောင်ကြံနေတယ်ကိုယ်ကိုကျင်းစစ်ဖို့ပေါ်လာမှာပဲဟောက်ပါလားသူတော်ကျိုးပြီးတော့ဒီထားပါအဲ့တော့အမနာကိုတန်မြန်အဆအများတယ်ပြည်သူများတယ်မိဘနဲ့တောင်းတေချောင်းကြံစီပြီးတော့မှတော်ရဲခေါ်သွားတယ်ကိုယ်လည်းရိုက်ခဲတယ်ကံပြန်ရောက်ရိုက်ခဲတယ်စေနာကံနောက်မှရက်လိုက်တာတော့ဒါမျိုးအိတ်တက်လိုက်လာလားအဲ့မှာသူကြတော့15ရက်ပြန်ပြီးခံရတယ်လာပိုင်းတာဟောပေါ့လားဝန်နိုင်ပိုင်းနေကြတဲ့ဆန်ခိုင်းတော့ပြန်ပြီးခံရတယ်ပြီးတော့တခါအစခိုးသား900အယိုးချီပေါအောင်ရိတ်ခါခံရတယ်ဟောပေါ့လားဒါကြောင့်လို့ဖြစ်လဲစဉ်းစားရင်ဖြစ်လာပြီနော်အပန်းဘုရားမင်းရှိတယ်တဲ့မပေါအောင်နော်ဒီတန်ပြန်လိုင်းဆိုရှိတယ်တဲ့သူအတန်လိုင်းတောင်မှအញ្ញံကြီးပြည့်တင်ပြန်တာမရှိဘူးလားရှိတာပေါ့အဲ့တော့ကိုယ်စိတ်ကညှို့လိုက်တာသိစ္ဆာချင်းခဲ့တော့တဲ့မှတ်ပါဦးအဲ့မှာအဆအရာဘွားအရာလို့ပြတာအဆအရာဘွားဒါစိတ်ရဲ့အခြေအနေကိုလည်းဘုရားတိထားရမယ်နော်စိတ်ရဲ့အကြောင်းအခြေအနေလည်းပဲလို့ကြည့်အောင်နော်စက်ပိုင်းစက်သားပေါ်လိုက်ပါနော်ဒီမှာတစ်ချက်ပေါ်လိုက်ထုတ်လိုက်နေတဲ့ဒီမီလုံးနဲ့မသိစေတဲ့ဟာတစ်စက္ကန့်မှာအကျဉ်း90အစားထိုးရမှာကြာနော်လောင်နေဒီမှာမြတ်တော်တစ်စက္ကန့်ကာလလေးအတွင်းမှာဂရေပေါင်း3000ကျော်ရှိတယ်ဂရေပေါင်းမလောင်နဲ့3000ကျော်မနဲ့မြန်လာတယ်နော်အဲ့ဒါအဲ့ဒါကိုကအချိန်နဲ့ညှော်တာဘယ်နဲ့ညှော်ရလဲစေနဲ့ညှော်တာမှတ်တယ်နော်အဲ့ဒါတစ်စက္ကန့်မှာဆိုရင်မပေါင်းမြတ်တော်တစ်စက္ကန့်နဲ့တစ်စက္ကန့်ပြန်ပြောကြည့်မယ်နော်မြတ်တော်တစ်စက္ကန့်နဲ့တစ်စက္ကန့်ပြန်ပြောပါဦးတူသလားလို့ငေးတော့တဲ့မတူဘူးတဲ့တို့နိုင်ငံမှာဟိုဥပဒေကိုဆက်ဆရာကြီးကြောင်ရှိဘူးတဲ့เนาะအမှန်တော်တယ်သူရဲ့မှတ်တမ်းဒီမှာကြည့်လိုက်တော့ဟာမေတ္တာတစ်ခက်ကြီးတစ်စက္ကန့်ကြီး48ပုံတစ်ပုံပဲရှိတယ်တဲ့တစ်စက္ကန့်ကြီး48ပုံတစ်ပုံတော့တစ်စက္ကန့်ဆိုရင်48ဆံမြောက်ဟုတ်လားဂရေတသိန်းကျော်48ဆံမြောက်ရင်အစရည်နည်းမလားများမလားအဲ့ဒီရိုက်ခတ်သွားမှာနော်ပြီးရင်တခါဆက်ဆက်ကံပြင်ဆက်သက်ထမြောင်းနည်းမလားများမလားများပြီးတန်ပြန်ထက်ခါမြှောက်ရသေးတာသိစံဆိုရင်အစအရာနဲ့မြှောက်ရတာတော့ပေါ့လားအဲ့ဒီကနိုင်ညာနည်းမလားများမလားပြီးရင်တခါနှလုံးသွင်းပြီးတဲ့စိတ်တော်ကြောင့်တဲ့ဒီအင်တာနက်ဖမ်းသူတွေးသမျှကြီးကတခါတွေးထဲမှာကိန်းကူလာတဲ့တွေးရတဲ့ပတ်နေတာမငြိမ်ဘူးလေဗျာပြည့်တဲ့မတဲ့ပုံလေးမထားအောင်နော်ကိုနဲ့ကနေသွေးဟောင်းနေတာအပူရက်သိပြီးတော့လာကြတကူလုံးကလောင်နေတာအောင်နော်ဆဲလေးတွေကအစနဲ့မကြောင်ပေါင်ခွဲပြည့်စည်တော့အပူရက်ဖက်တော့တင်းလာတာပြီးတော့မှအဆုတ်ကိုပုတ်အဆုတ်ထဲမှာတခါဖြတ်တဲ့အချိန်မှာလေးအေးထဲမှာတဲ့သူကျော်လေးတွေဖြတ်တဲ့အခါမှာနော်အပူရက်ကျန်နေပြီးတော့ဖက်တဲ့လျာပူတာပေါ့အဲတန်ပြီးအပူရက်သူကအခန်းတော့ခါးသေးကိုတကူလုံးအနံ့ပုတ်တာအဲ့မှာဒါကနဘူရအခါဖျားဝင်မှာစိတ်မိတာလို့သိရတယ်။နည်းနည်းပါလား။အဲတော့ပြည်မြအားလုံးကနေဒီမှာတတိကိန်းနဲ့ဗာကိန်းနာလေ။တတိကိန်းပါဗျာ။အဲ့ဒါအရင်အချက်ပဲနော်။တို့မိဘများကလေးလေးတွေဖိုက်ထဲမှာ3လ
လောက်အတွင်းမှာဆိုရင်ချင်းချင်းကြတယ်ဆိုကြားဘူးလားကြားပါဘူးအေးကလေးကအဲ့မှာနှလုံးသေးစားပြီးတွေးရှိအောင်ကလေးဆိုင်နာလေးတွေပုံပေါ်လူလိုက်တွေးတဲ့ပါပါမိပါနှလုံးသေးရောက်တဲ့ခါမိပါနဲ့ဆက်နေတော့နော်အမေဆိုင်တွေပေါ်လာတာလေတက်တီပါလာအမှန်ဟဲ့လေမလားငါတက်တီကိန်းတော့အဲ့မှာပိဿဘက်ကိုစိတ်ကညှို့လို့ရှိရင်လည်းပဲจิตတဲ့စိတ်နဲ့ပြောပါစေလို့ပေးပြောလိုက်တဲ့တက်တီမကိန်းဘူးလားအေးဒါဆိုတော့အယောင်တောက်တယ်တဲ့ဒီကအဲ့တည်းပြန်လိုက်တာမှာဘောလားလက်ကိုချစ်လာမယ်စားကြတယ်တုံးတယ်ပေါ်လာမယ်ဟဲ့လေတယ်နော်ကဲမုန်းတဲ့စိတ်နဲ့တက်လိုက်ထက်လိုက်မယ်ဆိုလည်းပြန်မလာဘူးလားလာပါအဲ့အဲ့ဒါအရေးကြီးဆုံးချက်တာတင်ချောက်ပြောအောင်နော်ဒီပြက်လက်ထက်တုန်းကတဲ့ဤကန်းတကောင်ကောင်းရင်ပြန်ရင်လည်းဒေဝိမီးလောင်တည်ဘူးတဲ့ဒေဝိကလည်းမီးလောင်တာမင်းတို့အောက်ချလာလို့ဒီတိုင်းရောက်နေနော်လက်ချလာနော်ဒီအောက်ချလာရောက်ပါလေဖြတ်တာရောက်ပါရောက်ပါလာလို့ဒီတိုင်းရောက်နေနော်အဲ့တော့ဒီလိုဘာကြောင့်ကောင်းငင်မှာမီးလောင်တယ်ဆိုတော့စဉ်းစားကြည့်ကောင်းငင်မှာပါတယ်မီးလောင်တယ်ဆိုတော့ရုံငယ်ကြီးရှိပါမလားအေးအဝေးကြီးပေါ့နော်အဲ့မလို့ကန်စားတဲ့စိတ်ကူးရင်လည်းဆန်းကျင်တယ်တဲ့ပြောပြတဲ့အခါနော်ဖြစ်ပေါ်ကတဲအိမ်လေးတိမ်ကအကျော်ကျော်တာတဲ့ဒါလည်းတဲ့အဲ့မှာမိရများပြီးတော့အိမ်ကိုတဲသိမိတော်မှာတောဆိုတော့ဒီကရုတ်ခွေဆိုရှိတယ်ရိုးပြင်မှထည့်ရနော်ဘာလေးလေးကိုခွေပြီးချီထားတာအပိုချိတ်ခံတာရှိတာပေါ့အဲ့တော့မိလာအောင်ပြီးတော့ခံမိအချိန်နဲ့တက်သွားတာမိခွေလုံးဝဲပြီးကောင်းရင်တက်သွားတာပြန်လုံးနဲ့သွားတာအီကန်းပြန်လာတာလည်းပဲပတ်ဆုံးမိတာမိလောင်တရားရဲ့စမ်းကျင်တာနော်အဲ့တော့ဘာကြောင့်မလဲဘုရားဘုရားကိုရှောက်ကြတယ်ခင်ဗျာအိဒီယာပဲတဲ့တကူသွားဘွားလုံးကတဲ့လေသမားဖြစ်ခဲ့ပြီလေတဲ့မဖြစ်ခဲ့ဘူးလားလေလေသမားနွားကိုခိုင်းတာစိတ်တိုင်းမကြတဲ့ဖြစ်ရှင်တဲ့ပုံစံကတစ်မျိုးဖြစ်တတ်တစ်မျိုးဆိုရင်လည်းအေးပါမလားမေးပါဘူးခင်ဗျာအပေါ်တိုင်းတော့ဒေါသလာပြီတဲ့အပေါ်တိုင်းဒေါသနဲ့နွားကိုပုံဖို့မုန်းတာနွားကောင်းတော့လောက်ခဲ့တဲ့ကျေးဇူးတွေပျောက်သွားတယ်ဒီအိမ်လိုက်ရကောင်ဒေါသအပေါ်နဲ့အိုးအရန်တက်ချင်နေပေါက်လာပြီးတော့နွားလည်းပြင်းဟိုးတဲ့ကောက်ရိုးတဲ့ထက်ထက်ပတ်တယ်လောက်ပတ်လည်းထက်ထက်ပတ်လိုက်တာပတ်ပြီးတော့မီးရှို့တတ်တာလောရမတည်နိုင်လေလိမ့်ပြီးတော့မူအော်ပြီးတော့ပြီးလောင်ပြီးတော့လူနေသေးသွားအဲ့ဒါကျင်းတတ်ပလိုက်တာအဲ့ဖေကမင်းကြီးရဲ့ရှင်သားလူလောကမှာတဲ့ကြိုက်တာကိုလုပ်ကြိုက်တာပြောကြိုက်တာကြံရပါလေတော်တော်ပြီးပြောမဟုတ်ဘူးတတ္တိမျိုးစီကြံရဲ့ဘာညာငယ်လားနော်တတ္တိမျိုးစီကြံရဲ့အနာကိုရအနာကပဲလောပေါက်လားအဝိဘုံကတားလို့ပြီးအနာကအတွင်းကိုကောင်းရင်လည်းဆိုလည်းပဲလောလောဆယ်တွေးတဲ့အတွေးပဲနဲ့လဲလားမကောင်းသတိအတွေးပဲဆိုင်တာနော်ဘုသူ့ဘောဖြစ်ဖြစ်နောက်စိတ်ကတကယ်မနောပေါ်လာတဲ့ခါမှာမုန်းစိတ်နဲ့အထင်သေးသေးနဲ့ပြစ်ပယ်စိတ်နဲ့လှုပ်လိုက်နေဆိုရင်ဒီမျိုးစရာဘူရမှာလေဘူရမှာအနာကိုအနာကတရက်ခံသွားပြီးအချိန်နဲ့ပြောက်ပြီးတော့အဲ့တော့နွားကိုကြည့်ချင်းသူသိဆိုးလာလာရင်ဒါပေမဲ့ကော်ရီးယားတွေပတ်တာရင်မိဖြူတယ်ဆိုရင်ဘယ်မှန်းကြည့်ပါလဲ။နေ့စလာနွားရည်ရည်ဆလင်းကမ်းနဲ့ကြာလာပဲလေ။အဲ့တော့ဒေါသနဲ့ဝမ်းနေသားပြီးတော့ပီတိဖြစ်နေတယ်ဆိုတော့သူတည်ကိမ့်မသွားဘူးလား။မသွားဘူး။ဘုရားညှောက်လိုက်တော့ဝဲတဲ့အဆရာကနန်းနဲ့ညှောရတယ်အဆ900တဲ့။ဘဝ900လုံးလိုက်လာတာတဲ့။အရှိန်ပြင်းတော့အဖြစ်ရပေါ်တိုင်းမှာဝဲတဲ့ဒါပေမဲ့မိလောင်တရားတယ်ဝဲ။ဘောပေါက်လား။အဲ့ဘယ်တတ်တာဘုရုပေါ်ဖြစ်ဖြစ်မကောင်းမကြံရဘူးကိုနဲ့အစမပြေတဲ့ဒေါသနဲ့တိုက်ခိုက်ပြောဆိုရင်ဘယ်သူရှုံးတာအားလုံးတင်တာနော်ကိုယ့်ရဲ့တန်လို့မနာလို့အတင်းပြောလဲဘယ်သူရှုံးတာအားလုံးဘာပေါ့လားမသားအောင်မြင်ရင်မှတ်ထားဖျားကမေတ္တာပေါင်းရတယ်တဲ့ဘာပေါင်းရလဲမေတ္တာပေါင်းပါဗျာမေတ္တာဆိုတော့ဘာကိုပြောလဲလို့မသိကြသေးဘူးနော်ဖျားလည်းမေတ္တာစကားလုံးလေးကိုမသိမှဆိုလို့မေတ္တာစကားလုံးလေးကဘာကိုကိုစားကြည့်လို့မသိကြသေးဘူးဘုရားမသိတော့စိတ်ထားပုံလေးပြောတာပါတဲ့စိတ်အစာစားပုံလေးပြောတာနော်တွေ့ုံလေးဘယ်လိုတွေ့ရမလဲဆိုရင်တဲ့မေတ္တာတုံမှာပါပါလေမာတာယထာနိယံဗုဒ္ဓမာယုတာဧကဗုဒ္ဓမနုရခေဧဝံဘိတပ္ပပုတေတုမနန္တံဘဝေအပရိမန္တံမိခင်ဟာယနေ့ပွေးစားဒီမှာဖြစ်တဲ့တားလေးကိုပဲညို့ညို့တွေးတဲ့အချိန်အဲ့မှာထားတဲ့စိတ်ဓာတ်မျိုးလို့ဘုရားအမိရှိတယ်ဟိုသားလေးတင်မှာဆွေးရင်တော့ဘုမရရအောင်လုပ်တတ်တယ်
ta đi cùng nhau lên trên địa tì tha là cô để cho ba cho ba bây giờ ta bây giờ tuy bị cho mà nếu là ai là gì nhà ai cũng làm gì à cứ tôi chọn vui lại vui lại cô để ta được cho ba cho ta bà gì em yêu lỗ quán ta để biết đi kia mà cao không là à sẽ ra ra mà mọi đau gì tôi để chị cha làm cho nó đi về không bỏ lắm anh lại để nó cô để cả cứ bỏ mà cái ta để ta đi à đi ba cha mẹ chú để bảo cha đấy anh nào luôn đi đấy đi ba xây xù lá con là bị chết mẹ nếu là cái cô đấy cái biểu tượng của cô đấy con là này à nè bảo là họ tụi bạn đi làm về đi và mấy đứa bố cùng một lúc cô ăn cùng một quen này là ngầu chơi mát đấy cái ta đi xa về ngủ tụi thoát ra mình chơi giàu đó họ chỉ khá ông hòa về rồi tân na thì con là nhà mà họ bảo là cái này bố cô nhà đấy cái nhà đồ lá mà lúc nào mà biết đã bố đồ à đấy bố gì nghe biết đã lại nhận đồ à đấy mà nói nghe biết đã được bố gì nghe được cao nhau mới nhận đồ à đấy mà cao nhau mới nhận đồ à thảo bảo là bây giờ cao nhau thì chẳng cho vì biểu là mà à bao lâu xuống các bậc bậc cao mà là cha mẹ lại agara đi ra về đi thảo bảo là nếu lại là thảo bảo được nó biết là tôi làm nó mà tôi cũng làm mà là thì chúng tôi mới ra nên lại là ở cao biết cái lúc bây giờ cả ít tất cả gì nó được cha làm nó có được chết đi thảo bảo là thế cũng là lấy là ba rồi lấy sản nó vào để nên có yếu ba vì mỹ thuật ta để ai nhau là qua ngã nhà người khác nhà ra ta một lần lấy rồi ra ở dưới a lâu đi quê anh na cái miếu gì chết bà đi quê anh na cái miếu gì chết bà đi cái bùi giang mà lâu nó anh ấy mà phun vào này anh cũng nhớ gì đặc gan nên đặc lan nhớ gì đặc gan cái miền này alo miền này trên nhớ gì đặc gan còn lại nó đặc lan bùi giang mà biết đã bao nhà ba bao mà đấy ha nó mới học được cái tam bút hai chữ già mới ôi tôi nhớ nhớ ba gì anh ấy mà ông nhớ ba gì tôi nhớ ba gì tôi nhớ nhớ ba gì lúc biết đã tham mà con là ไอ้เดินทางไปอันนั้นก็ปูยามันรู้บาปไม่ต้องเด็กขมักเลยว่าเปล่าเลยเด็กเองแต่เส้นการสิ่งที่เราชิดสามยาวนี่แกอันนี้ต้องจำได้เรากว่าอะไรมาสิอาซาดีเนี่ยมาลามยามาลาเนี่ยที่แล้วไม่ใช่เลยอาซาดยันตัวอะไรบ้างเนาะที่แล้วไม่ใช่เลยดูดาวมาเว่ยแต่พยายามไม่ใช่เลยอาซาอะทำกันนั่นใช่เลยอาซาทำกว่าทำเนี่ยอาซาทำเปล่าเลยว่าသာတိလမင်းကြီးရဲ့ယတနာပိသာနော်ဘယံဗရာပုဂ္ဂိုလ်တောင်းပါပဲတဲ့ဒီကကြည့်ပြီးတော့သူ့ကိုချစ်တဲ့စီနဲ့သူအောင်မြင်ပါစေလို့ခုနကနားလဲချစ်တဲ့စီလေးဝင်လိုက်တော့အစထောင်ကနန်းဘွားထောင်တဲ့ကို့ငကောလူတော်ချစ်လို့ချမ်းသာမှာတော့ပေါ့လေအဝတ္တဉာဏ်မီအလောင်းတော်ဘွားဆိုရင်ယတနာရဆရာအယိုးတွေတဲ့အခုကပျော်တာပဲပီတိပဲယူပါတော့တာလေနဲ့လည်းမလားဒီစရီပဲယူပါတာလေနဲ့လည်းမလားရင်နဲ့ပျော်တာပဲကြည့်တာဘူးนั่นเลยนะเอาไปเนาะทีไล่ที่ไอ้ปู่กูติกาหยุดเด้กแกทวาทะเนี่ยเป็นมาเลยอสะเต็งกันน่ะปิตาเนี่ยเกี่ยวบาสิรู้สุดท้องอยู่ว่าตอกช่างเนี่ยอสะเต็งกันน่ะเนี่ยจิตตนาช่วยจ้ะนี่ครับบอกล่ะตอนนั้นด้วยเนี่ยด้วยเนาะกูอนาจะสอบอยู่จ้ะนะแกทีไล่ตมาริชื่อไอ้ปู่กูสิงกระเดะเต็งหนองว่าอยู่ไปเลยอุ๋มเด้ครับบอกมาล่ะกูถ่ายด้วยเนี่ยอยู่เปลี่ยนสิจันเนาะบรรพบ่อญาปอลาปอลามองใจในปีเดียวเนี่ยป้องในบรูชงก็มาแล้วนั่นเลยใช่ไหมล่ะตามแกเช่นแม่อริยาชี้ยามาส่วนตัวแต่ละส่วนเนาะเบี้ยวลงไม่ได้หรอกเต็มเชียร์ไปเนี่ยพอเสร็จแล้วตามไปเนาะเช่นแม่เบี้ยวเสียไม่ชี้หรอกเออพยายามปิดสิจะทุสุไว้ไม่ชี้บางมีบาจะรออ่ะพยายามในเนี่ยปัญหาเลยบางอย่างเลยสุดาเยซูเนี่ยมิตรตาจอมมาตาจอมเนาะจิตด้วยนะครับไปแท้มาวิบัติตะบาตุยตะเนี่ยดูผิดจ๋าล่ะนี่ไปแท้มาเนี่ยกุตาตะมีนี่โอ้ดูแต่บาสิยังก็มาสุประทานอยู่อ่ะนะอุปสงค์อ่ะอมอเองงานสมสุดต้องแล้วอมอเนี่ยมิตรตานี่ปามะเนวนะปาครับไอ้ตะเนี่ยอกยาล่ะนี่เข้าบอกจ๋านะ
မြင်တော့လဲလို့ဆိုတာတကယ်တော့နားထောင်တော့ပြောတာပါတဲ့မေတ္တာကြောင့်ဖြူသွားတဲ့တွေးပါတဲ့တော့ပေါ့ဟမ်အဲ့တော့သူစုခဲ့ရတာကုဝန်းနဲ့မှပြိပပေးတယ်ဉာဏ်မလားဉာဏ်မလားဉာဏ်ပါပါအဖေကလည်းဆောက်ချောက်ခဲ့တဲ့ကုလိုရဲ့အများကြီးတော့ကျေးဇူးတင်များမနေဘူးလားဉာဏ်ပါပါမိဘကျေးဇူးကြီးလွန်းတယ်လို့ဘုရားအမိရှိတယ်နော်ဘုရားရှင်နဲ့ဘယ်လိုရှင်ရလဲဆိုတော့ဘုရားရှင်ဒီတတ္တဝါအားလုံးပေါ်မှာတဲ့အပိုင်းချမရှိသာသမီရင်းလို့ရင်းဝဲသားလို့ချစ်တယ်မြတ်မာစီအောက်တန်းကြပါစေဆုတောင်းပါမလားဆုတောင်းပါပါဒီကပြိုင်နာမလားပြိုင်ပါဘူးဟိုးသာသမီရဲ့အထက်မြင့်လေးလေးပျော်ဝတ်တာလေးလေးပေါ့တော့ပေါ့ရဲ့လားငန်းလေတယ်နော်အောင်ပြီးတော့ဒီမှာကျေးဇူးများတဲ့မိသားကိုကရှင်မောက်ကလန်ကြီးဟာအဲ့ဒါမတိတော့အားတေချောင်းကြံစည်တာရဲ့ကျိုင်းမိညာရဲ့စက္ကန့်ပိုင်းလေးရဲ့စရဲ့အများကြီးလေးဟောပေါ့လားအဲ့အသိမကတော့ဒီငရဲမှာခံရပြီးတဲ့အင်းယဟန်တာလာတော့နောက်ဆုံးလိုက်ကြီးကဝင်လာဟုတ်ပေါ့လားဘယ်လာတော့အစအများဆုံးတော့ဒီမှာစက္ကမယင်းလေးတာက900ရိတ်ခံရတယ်အယိုးတောင်ကြည်မသွားတော့ဟုတ်ပေါ့လားဥပဒနာဖွင့်စားလို့တာမတည်တာနော်ဟောပေါ့ကြပြီလားဟောပါအင်းကိုမိုင်းဘယ်လိုခံရမှာလဲဘုရားကမိဘနဲ့ပတ်သက်လို့ရှိရင်သိတိထားကြတော့ကျေးဇူးများလုံးလို့ပါဟောပေါ့လားသာသောမင်းတို့ဆရာတော်ဘုရားကြီးဒီဘက်ဖြစ်လာနမနာထားရဲဒါရောသဘေအမိရှိလို့သိရတာနော်မိဘနှစ်ပါးကအဖြူရောအမဲလို့ပြောနေသေးတယ်တဲ့ဆရာတော်ကြီးကကြည့်ပြီးတော့စကားနဲ့တောင်မှမဆန့်ကျင်ဘူးရေပူမှာဆိုလို့အထင်သေးပြီးမှားတယ်လို့မထောက်ဘူးနော်မှားတယ်မနိုင်အထင်သေးပြီးသိကြမပေါ်ဘူးလားအဲ့ဒါခုနကတည်းကမှားတယ်မယူဘူးအော်ငါမိဘမသိချာလို့ပြောတာခုနကချစ်တဲ့စီမလျှော့ဘူးညာသူမဲလိုက်တာလိုက်ပြီးမဲလိုက်ပြီးမှတော့မကုသိုလ်ဖြစ်အောင်လုပ်ပေးတာတဲ့ဟုတ်ပေါ့လားမေရာကြီးတော်စင်းစာအသက်ကြီးတော်ရှိသေးတယ်နော်ဆရာကြီးဘုန်းကြီးတဲ့အချိန်ပေါ့အဲကမာကျော်လိုက်စမှာရှိတယ်တဲ့ခီးတိုင်းကမှဟဲ့ဒီထမိန်လေးရပဲငါမြန်လိုက်ပါလေအဲ့အစင်းလေးဝယ်ပေးပါဦးခိုးလိုက်သွားပြီးတော့လာအမေကြီးကအမဲကိုအဖြူလို့ပြောလိုက်လိုက်ချူပြီးရင်းတာပဲကုသိုလ်ပဲလုပ်ပေးတော့တာပဲသံဃာတော်တိုက်ခိုက်တာပါလားပါပါပါဘုရားအေးမကြည့်ဘူးလားမကြည့်ပါဘူးစက္ကန့်မဲလေးကမုန်းစိတ်နဲ့အမေတို့ကလဲလို့ online ပဲလဲတော့စက္ကန့်လောက်ပါမသွားဘူးလားပါပါပါအဲ့တော့မုန်းစိတ်ပြစ်ပယ်စိတ်မျိုးစားကိန်းပြီနော်ဒီဘောက်သိချတဲ့စိတ်ပြစ်ပယ်စိတ်ပါမသွားဘူးလားပါပါပါအဲ့အဲ့တော့အဆန်းနဲ့ကြောက်ပြီတော့ဒီမှာအများကြီးပဲနေခရစ်တသိန်းကျော်ကအရင်ဆုံးမြောက်မှာစက္ကန့်နဲ့မြောက်မှာနော်48ဆန်းနှစ်ခါမြောက်စံနေမလားညာမလားတဲ့တများနှမ်းလို့မရအောင်ပြောက်လိုက်အောင်နေမလားညာမလားသူ့အနိုင်ငယ်မှာမှတ်ထားပါဘရောမအစ်မမြင်တော့အောက်တန်းကြတော့မှာဟုတ်ပေါ့လားအထင်သေးသေးနဲ့ကြီးလိုက်တဲ့အောင်စက္ကန့်နဲ့ဖြစ်ပါစေ။နိုင်ငံမှာနေပြီဘရောမအထက်တန်းမရောက်ဘူးဟုတ်ပေါ့လားညာလည်းကြပြီလားအဲ့ဒီဘသူပေါ်ဖြစ်ဖြစ်အထင်သေးသေးမုန်းသိပြဲသေးသေးနဲ့ကြီးတယ်ဆိုရင်ဘသူရှုံးတာစက္ကန့်မိနစ်နဲ့ပြောက်ရတယ်နော်တော့ပေါ့လားအော်ငါ15မိနစ်လောက်မကောင်းတဲ့ကုံလေးလေဒီတော့ဆိုးပါလားလို့သူ့ကိုတွေးလိုက်တယ်ဆိုရင်တော့ဘယ်သူရှုံးသွားမှာလဲဘယ်သူပဲဆိုပါဗျာအကျမ်းမကြတကယ်တော့အဲ့ပုဂ္ဂိုလ်ကြီးကကိုယ်တိုက်ခိုက်ပြောဆိုတာကိုယ့်ရဲ့ကံကြောင့်ဖြစ်တာလို့မှတ်ထားရမယ်ရတဲ့ပုဂ္ဂိုလ်ကြီးကိုယ့်ကိုကြည့်ပြီးတော့မုန်းလာတာလည်းပဲကိုယ့်ကံဓာတ်ပြုကိုယ်မုန်းတာကြည့်ပြီးချစ်လာကိုယ့်ကံဓာတ်ပြုချစ်တာလို့နားလည်ရမယ်နေနေလာပြီเนาะလူစိတ်နားဆောင်เนาะတက်တည်ကြပါဆိုတော့ဟာဘုလိုတက်တည်သွားတွေ့ရတယ်ဘုရားတစ်ချက်တုန်းကဘုရားရှင်ကိုယ်တော်မြတ်ကြီးအရင်ကမှတရားဟောခဲ့ရတဲ့အကြောင်းဖြစ်ပုံကဘုရားကြည်တ္တာမနေဆိုတာတက်တက်ရာထူးပေးခြံတော်ဝင်းနဲ့ထားအဲသူစီမှာကဝင်ရှိတော်မွေးတော်တမိဆိုရင်ထားတယ်ဒါဆိုသူကသွတ်ပြရတာဟုတ်ဒါလေးမွေးတော်ကညာတွင်ညင်းပဲတဲ့ဒါလေးကိုတင်းတင်းကိုဆွတ်လိုက်ဒီတရားရည်ပဲကလေးကမသိဘူးရဲ့မသိတဲ့ခြင်းနဲ့ဒီလူသားကားတဲ့ခွေးတွေရှိတယ်ပဲเนาะဟောပြည်ကအနားရောက်လာတဲ့အခါသူ့ရဲ့စက်ကွင်းနဲ့ဝင်မိတာနဲ့စိတ်ကြီးပြောင်းပြီးချစ်လွန်းလို့ရဲ့ဝိုင်းပြီးရှာနေရပြေးကြတာချစ်လွန်းလို့ရင်းကောင်းကအနားမခံဘူးရဲ့အီးကလည်းငလုံးပေါက်စားဖို့ဆင်းလာပြီးအနားကျတော့စိတ်ကြီးပြောင်းသွားတယ်သူစက်ကွင်းနဲ့ဝင်လိုက်တော့လူတွေမှမသိလို့เนาะခုမှစက်ကွင်းဝင်ဝင်ရှိတယ်เนาะနေနေတဲ့စိတ်ပြောင်းသွားတာဟုတ်ပေါ့လားတက်တော့ဒီကလည်းတခါတားလို့ချင်မျက်ဝတ်တော်နှုတ်ပေးတယ်တဲ့
ဆန်းသူဖះပြရတာဖះကြွလာတော့အဓိကကံကိုဖះရှင်းပြတော့လေကြည့်ပြီးနေပါလာတဲ့တွေ့ရဖះနဲ့ပါတဲ့တွေ့ရနော်အခန်းကားနိုင်ဘူးချစ်လွန်အာကြီးတော့တက်တယ်လို့ဆောက်ကြောက်ဖះကြည့်ဆိုတော့လေးလေးမွေးစားပလိုက်တယ်ဖះဖတ်ကြည့်နေအော်ကျင်းသားကြသုံးညသမတ်တယောက်ကဣန္ဒလုံးပိုင်မှုဆိုရင်တော်တော်မကြိုးစားရဘူးလားပါပါဗျာအဲ့ကလေးကြိုးစားကြမလို့ဗျာအခုပိုင်သွားအမှန်ကလူလောကအပြင်ရောက်လာတာနော်အဆုံးခံရတာနော်နှစ်ပိုင်းကဆန်းပြင်းဖြစ်သွားတယ်။ဘယ်ကြောင့်လဲမိကုဏအတွေ့ပဲဒီစိတ်အစားစားတာပဲဖြစ်ပေါ်ကတဲ့ပြီးတဲ့ဘဝ73နှစ်သားအရွယ်မှာတည်သွားတဲ့ကလေးကြီးတဲ့ဘယ်မှာတည်တာလဲ73နှစ်ပါဗျာဘလို့အစားစားမှလဲဆိုတော့စိတ်အစားစားတာကနော်အကျိုးစီးတဲ့ပြင်တယ်နော်ဒီမှာနှလုံးတန်းပြတ်လာတက်ပြီးကြောင်းတာနော်လူတွေကြတယ်ခေါ်တယ်နိုင်ငံနဲ့ဘုရားဆုံးလမ်းပွဲကိုသူကြည့်လိုက်တဲ့အခါမှာတဲ့ဘုရားကုံနဲ့သူမသိတော့ဘူး။ဘုရားကမုန်းစိတ်ပြစ်ပယ်စိတ်နဲ့ပြောတဲ့အတန်ကိုနားထောင်ကြည့်။ဒီကရုံးကြီးတွေကိုများပင်မခံအရေးလို့ပင်မခံပြီးဆုံးလမ်းနေလိုက်ကြတာလို့ပြောလိုက်တာ။ညလုံး30ကျားလောက်တော့ရှိမယ်နော်။ရှင်းတော့ပေါင်းလိုက်50ကျားအများဆုံးပေါ့။အဲ့မှာသကားနာတရားပါတဲ့ပြောကြည့်ပါဦး။သကားနာတရားပါဗျာ။ပြန်ပြောပါဦး။သာသနာ့ဘုရားတရားဆိုတာဘုရားမဟုတ်ဘူးလို့ဆောင်ကြီးလို့ခေါ်တဲ့တရားနာလားပြန်လာလေတရားတို့မင်းကဆိုတာဘုရားကြီးကိုဖွဲ့ပြီးတဲ့ခဏဘလို့ပြီးလဲတိပိတိကတရားဆိုတော့ပိတိကတုံးကိုဆောင်ထားတော့ရှင်မြတ်ကြီးလို့ပြီးတာအဲ့ဒါဘုရားကြီးကပိတိကတုံးကိုထမ်းသွားတာမဟုတ်ဘူးလေဟုတ်ရဲ့လားကိပိညာစာအုပ်ကြီးပြာချညွှန်ထားတာဟုတ်လားဟုတ်ပါဘူးဒီကိအင်တာနက်ဖမ်းတယ်လို့ပေါ့အဲ့ဒီတော့ပြန်ထားဒေါင်းလုတ်လုတ်သိမ်းထားတယ်လို့ပဲအသေးသားရှိမှခင်နေတာလေ52နှစ်ကြာတော့ပြစ်ကြတယ်အကုန်လုံးဒီမှာဒီကုန်းအပြည့်ခင်းတော့ရိုးရင်းချူဒီခင်းတာနော်ရေမမိုရီကတ်ထဲမှာချက်ထားတဲ့တခြင်းပုံလေးတွေကိုကြိုက်တဲ့အဖို့ကြောက်ခွန်းလို့မရဘူးလားမရပါဘူးခင်ဗျာအဲ့တိုင်းလေစိတ်ကညှို့လိုက်တယ်ဆက်မျက်နှာဘလောက်မှရှိပါလဲသွားရှာကြိုက်ပဲအပြည့်ကုန်ဆောင်နေတာတဲ့အနှစ်ပေါင်းကြာမှဝဟာရကံတရားလို့ပြောနေတယ်ဘယ်လိုပြောလဲတရားနဗကံခေမတရာဒီဖြစ်တော့တရားလို့ခေါ်တယ်။အဲ့ကျနော်ဒါရောဆိုတော့ဘယ်ဆုံးမှလို့သိရတာနော်။သက္ကနာတရားပန်းကပုံဖော်ပြီးတော့ဟာလက်စစ်ကဆက်ရတာ။အဲ့တော့ဖះပုံဖော်တယ်မနှောမှတွင်းတွင်းတော့မယ်နော်။တွင်းတဲ့အခါသူကပါပေါင်းလို့ဆိုအထင်သေးစိတ်ဘူးမဆိုင်ရှင်စိတ်မုန်းစိတ်ကြီးပေါင်းထင်လိုက်တာ။အဲ့ဒါဝင်သွားပြီနော်။ဒီကတော့ကြီးတွေကိုများဆိုတော့တန်ဖိုးထားတဲ့အတန်ပါသေးလား။အရေးလုံပြီးတော့ဆိုအရေးမလုံတာပါမသွားဘူးလားပင်မခံဆုံးလုံးလည်ကြတာဆိုအရေးလုံမလုံကောင်းဘူးပါအဲ့ဒီလူတွေကမှဂိမ်းသွားတော့စက္ကန့်ပိုင်းနဲ့90စက္ကန့်ဆိုတော့အစရည်နည်းမလားများမလားဒါများအစာရောနည်းမလားများမလားအဲ့ဒါသူ့ရဲ့အနာဂတ်ပဲဒီသူ့နိုင်သူဖြည့်ဆည်းပလိုက်တာတော့ချဲ့ပြီးချဲ့ပြီးထက်ရတော့ဘာပဲအမေဖေးကြည့်တယ်မုန်းစိတ်နဲ့အိုးအေးမပါလာလုပ်နေတာပဲလို့တွေးလိုက်တယ်ဆိုတယ်ပဲရကြည့်မှကိမ့်မသွားဘူးလားကိမ့်ပါပါတော့သူ့နိုင်ငံပြတ်မှာလို့ဘုရားပြတ်ပါတယ်ညာချင်းလည်းဒီကောင်အလကားကောင်ပါကွာလို့တွေးလိုက်ဆိုသူစက်ကံမင်းနေပါမပါဘူးလားပါပါပါသူ့နိုင်ငံပြတ်မှာတော့ဘုရားပြတ်ပါတယ်ဟောပါလားဘုရားပြည့်ပြင်တော့လမ်းမေးရတောင်းစားဖြစ်ပြီရင်ချားတဲ့စီနဲ့အလကားကောင်နေပါလို့တွေးလိုက်တယ်ဘုရားရမှာတော့အလုံးနဲ့တော့ဘုမကူခံရင်းနဲ့တော့အားလုံးတန်ဖိုးထားချစ်တဲ့စီဘုရားထားပါမဘုရားဆုံးမထားပါသူများတွေလာကို့အတွက်လားဟုတ်ပါပါခင်ဗျာဘုရားကောင်းပါရောဘုရားကောင်းပါပါခင်ဗျာနားလည်ပြီလားကောင်းပြီနော်အမှပြောလိုက်တဲ့တက်စီကကိန်းသွားတာဒီမှာဆောင်းလိုက်အာအနာကမျိုးစစ်ဖြစ်သွားတာအဲ့ဒါကိုနားလည်နေတဲ့ကပ္ပယာကြီးကလေးတော့အနာကပြတ်တော့မှာပဲတီးသွားတော့နော်အခုဖြည့်ဆည်းနေတာမှတ်ပါဘုရားမကောင်းကြောင်းပြောတဲ့ပုဂ္ဂိုလ်ကမှတ်တာကိုယ့်ရဲ့အနာကကိုဖြည့်ဆည်းတဲ့ပုဂ္ဂိုလ်တွေမှတ်ကြဟောပေါ့လားမြတ်အတင်းမကောင်းတဲ့ပြုတ်ကကို့အနာကောင်ပါလေဖြက်စည်းတဲ့ပုံကိုကို့ကိုလုတ်ချန်နေရတယ်။ဒါနဲ့ဘာမှမပြောနဲ့အရန်ကြောက်စရာကောင်းလို့ပြောနေတာနော်။ဟုတ်ပါရဲ့လား။အဲ့မှာအဖေသားပြောတာဖခင်တန်ခေါ်ပြီးတော့ဖခင်ရဲ့ခုံကြီးစုကိုဒီမှာထည့်ပြီးတာ။နားထောင်တော့ဒီထဲပါမပါဘူးလား။ဒါမှမဟုတ်ဩဖခင်တဲပြီးတော့ဒီလိုကောင်းမှလားဆိုတော့ဖခင်မျက်နှာလည်းပေါ်ချစ်တဲ့စိတ်တွေပေါ်တော့အစတွေကနည်းမလားညာမလား။ကို့အန္တရာယ်အများကြီးရလိုက်တာလေ။ဖះလည်းသူသေးမှတီးတော့ခုနှစ်ရက်လုံးလုံးမနေ့စောစောဆိုင်ပုဒ်ကကတ်တာကိုလက်ခံပေးတယ်ကလေးကိုအိုးဖះချစ်လုံးလို့
ဲအစရနေမလားများမလားမြဲရပါလေဘုရားပြည့်စုံတော်ဝန္တာရဲ့တောင်ရဖက်တာရဲ့ဝန္တာရဲ့အလုံးပြောပြီးတော့ချစ်လုံးလုံးဘာပေါ့လားအားရသွားပြီနော်ရှိရခံတဲ့နှစ်ခုဘာပေါ့လားတည်တဲ့ခံမှာသူဒီပြင်းမှန်းဒီလိုကအကုနဲ့ရှင်ဒီလိုဟာရှိရခံတဲ့အင်းစားပေါ့နော်ပြိတ္တံမှာဝန္တသွားပြီလားအဲ့ဒါလောကမှာမိဂိမိတာအကြီးမားဆုံးတော့မကြဘူးလားကဲမိခင်မိတ္တာရာသေးလားအားကြောင့်တော့မေတ္တာကြီးဆုံးဖရာကိုပြစ်ပယ်လိုက်တာလေနတ်ဆက်ကံတော့ဖရာကိုအလကားလိုတွေးပြီးတော့ပြစ်ပယ်စီနဲ့ပြောလိုက်တဲ့အခါကျောင်းဒီမှာလည်းမိခင်မိတ္တာကိုမရရှာပဲလေလူလောကအရင်တင်းကျင်းရောက်သွားတာလေအားပါလားအဲ့ဒါဘုသူ့ကိုမှန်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 ပြစ်ပယ်တဲ့စီနဲ့အလကားမှာသူပြောလိုက်ပါနဲ့ဒုက္ခမှာလေမမုန်းလိုက်နဲ့နော်သွားပေါ့လားကိုယ်ပါဆိုးလို့များပြန်ပြီးတော့မုန်းလိုက်နဲ့မုန်းလိုက်ပြီးရှုံးတာတော့ဟုတ်ပါရဲ့လားဟုတ်ပါဗျာဟုတ်ပြီနော်အဲတော့တင်းကုန်းရောက်တော့မကုဏ္ဏကံလေးပုံသွားတော့မှဘုရားချစ်တဲ့ကံလိုက်လာတာဘူးလူသွားရရိပ်ပါသလိုပဲလူသွားရပါလေဆက်တွင်းပေါ့အစများတော့နော်အဲ့ဒီချိန်နဲ့ဝင်ပြီးတဲ့မလန်ရိုင်းတဲ့လူသားစားတဲ့ခွေးတောင်ကတားကိုချစ်ပါတဲ့ကျန်နေချက်ပြီးပါတာပဲနိုင်ရင်ကြီးကန်းတာမှာတားလို့ရှိမြတ်ဘုရားနှုတ်ပေးတာတဲ့။တတိယလည်းပဲတားယူလို့ငွေးပလိုက်တာဆိုတော့ပြောကြမရှိတော့ဘူး။ကိစ္စမသွားဘူးလား။တရားသွားပြီနော်။အမေကအမေကိုတားကိုပြစ်လို့မတရားဘူးလို့ပြောလို့ရလား။မရပါဘူး။မတရားတာဟုတ်သေးလား။ဟုတ်ပါဘူး။ပြည့်တဲ့ခံရင်လာကြတာ။ဟောပါလား။ဒါလိုက်ဆိုရ။ဤလောကကြီးနဲ့မတရားတာမရှိမတရားတာမရှိဖြစ်နေတာမရှိဖြစ်နေတာမရှိဥဒ္ဓအတိဥဒ္ဓအတိဖြစ်အဟာဥဒ္ဓအဟာလိုက်ပါဦးမေမတရားဘူးလို့ပြောရင်နှမ်းလားမားလားဟုတ်ပါရဲ့ခန္ဓာပါလာလို့အမေကိုယ်ရင်ကဘယ်သူမှမွေးလို့မရတဲ့အခြေအနေလေဟုတ်ပါရဲ့လားဆံကုတ်မတရားဘူးပြောရင်ဟုတ်ပါမလားဟုတ်ပါရဲ့ကဲကုတ်ကြည့်မကောင်းပြောတယ်ဆိုတဲ့ပုဂ္ဂိုလ်လည်းပဲမှတ်ထားတော့ကုတ်ပြောစီပေါက်လာတာကုတ်ခံကြောင်းပဲပေါ့ဟုတ်ပါ့လားတစ်ခိုက်ချင်းနဲ့ဒီပေါ်လာတဲ့ကုတ်ခံကြောင်းပဲပေါ့နားလည်တယ်နော်အဲ့ဒါကြောင့်ပြန်ရှာရတယ်ပြဿနာပေါ်ရင်အကျိုးပေါ်ရင်အကြောင်းပြန်ရှာတော့ငါလည်းအမှတ်တမဲ့သူမျိုးမုန်းလေရှိမိတာပဲ။နေသူကဂျင်ငါးဆာချင်းအားဆာမုန်းလေနဲ့တက်ရင်တက်လိုက်ပြီလားရှိတာဘူး။အခုပြန်လာတယ်နော်။ဟုတ်ပါရဲ့လား။နားလည်ပြီလား။မမုန်းပါဘူးနော်။တက်တော်လေးတိတိတဲ့ဆာမမုန်းလိုက်နဲ့အခုပြန်လာ။နားလည်ကြရလား။ဘာပေါ့လား။အားမလို့ဖြစ်တယ်လို့ဖြစ်တာပါလို့နားလည်ရ။မဖြစ်တဲ့နာမဟုတ်ဖြစ်တယ်လို့ဖြစ်တာလို့နားလည်ရ။တယ်ပြီနော်တော့ပြုစုအတိတ်ဖြစ်သူအဟာတံပြောပါဦးပြုစုအတိတ်ဖြစ်သူအဟာကိုပြောတဲ့ပုဂ္ဂိုလ်ကကံတစ်ကိုယူပါတာရှေ့ဆက်ခံရအောင်မှာကိုကတော့ကြွေးဆက်လိုက်ရတာလို့နားလည်ရမယ်ကိုမကောင်းကြောတိုင်းပြောရင်ဟောငါကြွေးချင်နေပဲသူကရှေ့ခံရတော့မှာသူ့ချစ်တဲ့စေတနာစီမိခင်မေတ္တာနဲ့ပြန်ဆောက်ရှောက်ရတယ်ကောင်းလို့ပြန်ဆောင်ရတယ်ဒါမှမဟုတ်ဖယားတသမိရတာနတ်လို့ပါနတ်နာဒုံးကျင့်ရတယ်ပါတယ်မနတာပါဘုရားသူအမွေနန္ဒာကလေးကြီးကဒီပွေးကျင်လို့ရှိရင်နဲ့မိရှုရတယ်ဘာလို့ရတာလဲမရှုပါဘူးအရှုခံရတဲ့နတ်သားတော်တွေကရှုတဲ့ပုဂ္ဂိုလ်စိတ်မဆိုးတဲ့အပြင်အမွေနန္ဒာပြန်ပေးသွားတယ်အမွေနန္ဒာပါလဲမရှုပါဘူးဘုရားရှုတဲ့ပုဂ္ဂိုလ်အမွေနန္ဒာပါလဲပြန်ပေးတယ်အဲကိုယ်သိစေပြောစတဲ့ပုဂ္ဂိုလ်ကအော်ငါကျေးဆက်ပေးတာမြစ်တာလဲသူ့ဘာမှမကောင်းအောင်မလုပ်အောင်ကောင်းရုပ်ဆောင်မြစ်တာအပြစ်ထားသွားကြရဓမ္မသူတော်ကောင်းဖြစ်ပါဘုရားတတိမှန်လိမ့်မယ်ဟုတ်ပါရဲ့လားကျက်တော်ကိုပြောစီပြောတိုင်းပြောတိုင်းကိုမြစ်တာလည်းဟုတ်လားသူကောင်းရင်ကပြန်ဆောင်ရမတိုက်ခိုက်ရဘူးမြစ်တာကိုတို့ရတယ်ဟုတ်ပါရဲ့လားဓမ္မမှန်တယ်ဓမ္မပြည့်ခြင်းပါဟုတ်ပါရဲ့လားကျန်ဆိုပါဦးဒီလောကကြီးနဲ့ဒီလောကကြီးနဲ့နိုင်ပြီလား
ကိုမကောင်းပြောတဲ့ပုဂ္ဂိုလ်ကအရင်ကတည်းကပုဂ္ဂိုလ်ကခုမှမရှိဘူးလားရှိပါရဲ့ကိုကလည်းတ냐မကောင်းမပြောဘူးလားဟုတ်ပါရဲ့ခင်ဗျာအဲ့ခံရဘောဒါမှပဲဘုံတော့ပေါ့လားအစနဲ့ခံလာမှာပဲဒီနည်းလည်းကြရလားတော့ပါပြီလားအမေအရေးမကြီးဘူးလားရှိပါရဲ့အတွေ့အားလုံးဒီကိုရဲ့အနာဂတ်ကိုရှိပါစေကျန်စွာပါဦးညာလားညာလားညာမကောင်းကြောင်းမကြည်မနဲ့တွေးနေမယ်ဆိုရင်အစရင်နေမလားညာမလားညာပါပါညာမကောင်းကြောင်းနေမတွေးဘူးလားတွေးပါပါနည်းနည်းတော့ညာကူမလားမသိဘူးเนาะသူ့မကောင်းတဲ့ပုဂ္ဂိုလ်ကိုမှတ်တာကျေးဇူးရှင်လို့မှတ်ရတွေးဆက်ပြီးတာလို့နားလည်ပြီးတော့သူ့ရဲ့ပုံမှန်မေတ္တာကိုပို့တော့ရတယ်ညာလားမလားဒါမှတွေးကြည့်လို့အောက်ပါဘောပဒိကံမေတ္တာနဲ့ကောင်းကြောင်းမပြန်ပြောရဲမကောင်းကြောင်းပြောရအောင်နော်ကာယကံမှာသုံးပါဘုန်းတော်ဒီပိတယောက်အစမ်းကူးတယ်သူကစစ်တဲ့ဆံမှာကူးတော့မရှိကြတော့ပါဘူးတန်ဒီကိုယ်ပိုင်နံပါတ်ကလည်းပဲကန့်နေတော့ဟာအင်းအများအားသူတို့ခန်းသူအခြားခြားပြည်နေကြတွဲနေရတာတဲလဲမတည်တတလုံးရန်လူဖြစ်လာတာအဲကြောင်းလာတော့ဘုန်းရဲ့တပိတခုဖြစ်နေတယ်တပိတော်မှာနှီးပေးပါဦးနဲ့ကြည့်ကုန်မြမုန်းကုန်ဘုန်းတာတဲ့ဘယ်လိုလုပ်ကြမလဲအဲလေကဗာယံဘလဘေအာကာကြီးကြီးမြစ်တာ3မျိုးသိရတယ်မြစ်တာဘယ်မျိုးလဲ3မျိုးပါကာယကံမြစ်တာရေဝစီကံမြစ်တာရေမနောကံမြစ်တာပြန်ပြောပါဦးကာယကံမြစ်တာရေဝစီကံမြစ်တာရေမနောကံမြစ်တာပြန်မှတ်ကြနော်အဲမနောကံလည်းခုနားလည်းခွင့်လို့ရတယ်နော်ဝစီကံလည်းသူရဲ့ကောင်းကောင်းကိုမြတ်ပြန်ပြောရတယ်အကောင်ကမပြောရဘူးနော်။ကာယကံလည်းတကယ်ခက်ခဲတဲ့အခါလွတ်တဲ့အခါမှလည်းကတကယ်ကိုကုနီပလိုက်ရတယ်။ဒါပေါ့လား။အဲ့တိုင်းသူကျင်တဲ့၄ရက်လောက်ကျင်လိုက်တဲ့အခါကျတော့အကုန်ခက်ပြီးလာတဲ့အကြောင်းဘုန်းကြီးဒီမှာကြည့်ဆိုတော့ဘုန်းကြီးနားထောင်ပါလေတဲ့။အကုန်ခက်ပြီးတော့တကယ်ခင်မနိုင်တဲ့ခေါ်တာဘူး။ဟုတ်ပါရဲ့လား။ဒါမင်းလုံးဆိုပြီးအမိရှိဘူးလားရှိသေးရဲ့ကြီးကမှတ်အောင်နော်။အဲ့ဘုရားကြီးကျတော့တခါဝါနနဲ့ကြည့်ရဲ့သူ့ဝါကြီးတဲ့ဆိုတော့တပါးအနားမှာရှိနေတယ်အကျဲမဆိုရင်အကောင်းမပြောဘူးမနာလို့တိုက်ခိုက်တာ။ဘာဖြစ်လဲပိဋကတ်ကျမ်းစုံလေ့လာထားတာဘယ်လိုနည်းနဲ့ဖြေရှင်းရမလဲ။ဒါဘုရားဟောနေစွေရှင်းရတာနော်။အဲ့မှာရင်ပင်းရင်တောင်းရင်လည်းတင်းရှိတယ်တဲ့။အစုကမာနနဲ့အပွားတွေတော့သူ့အောက်ကိုကျို့မှကြိုက်တော့တောင်းနေတာတောင်းရတာပေါ့နော်။အဲဘာမှမတိအောင်လို့ဆိုပြန်ညပဲ့မှာ။ဆရာဘုရားကကုတော်ဝါကြီးတာကိုလည်းသွားတယ်။ဆရာလေးဖြစ်နေလို့မယ်စာလည်းဖြစ်ရမယ်ခက်လဲခက်မယ်စာလေးယူသွားလိုက်ပြီးတော့ဗျာဟဲ့ဘယ်သူလဲဦးစိတ်တာဗျာဘာကိစ္စလားလို့ဟာဆိုတော့အဲ့လိုမရှင်းတာလေးမေးချင်ပါဗျာအနာရှင်းတီးပြီးသားကြီးအဲ့လူသားလေးသူမရှင်းလာပြီဆိုတော့အော်ရှင်းပြတာတညအလုံးနဲ့အကြိုက်ရှင်းပြနေတာအမကျူးကြည့်တာဗျာဆိုတော့အဲ့ရဆိုင်ဆိုရဦးစိတ်တာတော်တယ်မကောင်းလို့မပြောတော့ဘူးလေဆရာလေးမရှိတော့အဲ့ဆိုရင်မရှိမှပြန်ရှင်းပြပေးတယ်ဘုရားပေးတယ်နီးတဲ့တော့ပေါ့ရလားအဲ့တဲ့တခါသူတက်ထဲမှာလူပဲပြောင်းလာတယ်တကယ်တော့အရာကြီးပြောင်းလာအရသေခေါ်ပါလေ။ဘုန်းကြီးဟာမှနေရပြောရင်းကန်နေရတာ။ဒါပေမဲ့မတည့်ဘူးအရသေခေါ်တာမတည့်ဘူး။ဘာနားထောင်ကြဘာလို့မတည့်လဲဆိုတော့သူကပေါက်တယ်။ဟိုကပြောင်းလာတာကအရာကြီးနဲ့ပြောင်းလာတယ်သူတရင်လုံးမှရှိတဲ့အရသေကရှိတဲ့မိသားစုနဲ့ချမ်းသာတယ်လေ။ဟိုကတော့မချမ်းသာဘူးဆိုတော့စိတ်နဲ့ကြိုင်တဲ့ခါငွေကြကြိုင်လို့မရဘူး။ဒါအနားမှာသုံးသာသူမှကြည့်တော့မင်းမနိုင်တော့ဘူးသူကအဲ့မှာမတိုက်တိုက်ချင်တယ်တဲ့ကိညာဆိုတော့အဲ့ဒါဘုန်းရဲ့ဘယ်လိုလုပ်မလဲဆိုတော့ဆရာပြတဲ့နေရှိနေလို့ဘွားလို့ဝတ္တရားသွားချီးလိုက်ပေါ့ရှိတဲ့နဲ့ဘယ်လိုချီးမလဲပြန်သွားချီးပါလို့ခနေ့ကျန်ပြန်ပြေးလိုက်သုံးကလာလို့လဲဆိုတော့အဲ့ဒါချီးလိုက်ပြန်ပြေးလို့တည့်သွားတယ်ငါကဒီကချီးသုံးတဲ့ဟာလေးဆိုတော့မာနပြေးသွားတော့တော်တော်ပေါ့လားအဲ့တော့အော်ဖျားပြတဲ့နေရအမနာလူတာပဲတော့ပေါ့လားဖဏရင်ထဲမှာပျော်သွားအောင်ကြံထားကြီးပေးတယ်ပါဘုရားတော့ပေါ့လားညလေပြီနော်ဟုတ်ပါလားအဲ့တော့မှတ်တာအတွေ့အားလုံးဒီကိုယ့်ရဲ့တောင်းမှာကာယကံမေတ္တာရေပြီးတော့ဝစီကံမေတ္တာရေအတုံးနေမလားဟန်နဲ့လောက်မှာတကယ်ဖြစ်ရမှာလားဟန်တရားမရဘူးနော်ဟုတ်ပါလားဟန်ဆိုရင်ဟန်မျိုးယူပြီးလိမ့်မယ်တို့နိုင်ငံမုံတိုင်းတိုက်ပြီးတဲ့အခါနောက်နေ့ကရောစံဖျားကြီး
တရားဟောထူးဆန်းတဲ့တရားပါလာတယ်တို့နိုင်ငံကြီးကိုပဲတဲ့မုံတိုင်းကြီးကအနတ်ကရောက်လာလိုက်ရင်ခင်ဗျားတို့တိုင်းကြီးရသူတို့များပါလားဗျာဝင်ရဲပါ့သူပြေးသွားရင်လည်းတပေါင်းရာကျော်ခဲ့ပါပြီခုပြေးသွားတာပြီးတဲ့သူဝါလည်းပဲကထင်ကာလအဲ့လိုမုံတိုင်းကဝင်လာတာလေအဲဒီက98မိမဲ့တော့ရောင်းတော့မင်းဒီပြောင်းနေပြီပြောင်းပြေးသွားတယ်ဘက်ကတော့ကုသိုလ်အများတဲ့အချိန်ဆိုပြောင်းပြေးသွားတာပဲဒီသဘောရနော်ဓမ္မဆရာလေးပြောတယ်မိနစ်ကတော့ဝင်သွားတယ်တဲ့မိနစ်ကတော့ပါလားအကြီးဝင်သွားတယ်ဆိုတာသုံးပါလေလောရံတရားဆိုတာဗျာတဲ့တကယ်လာတာပါတဲ့ဟန်ဆောင်မလာဘူးတဲ့တကယ်ဟန်တရားနဲ့ကံလို့မရဘူးညာတဲ့အာယုံဟန်တရားနဲ့မိတ္တအစ်စ်နဲ့မှရမှာတဲ့ဖခင်ပေါ်လဲတကယ်ချစ်မိရပေါ်လဲတကယ်ချစ်ချင်းလဲတကယ်ချစ်ကြမှာရမှာတရားစီရုပ်ပေါ်တော့ကြည့်လဲတကယ်ချစ်မှာရမှာနော်တကယ်ချစ်တဲ့တတိရှိမှကုသိုလ်အားများမှာတော့လည်းကံနိုင်လာပါလို့မှတ်ကြပါဟောပါလားမိတ္တရေးမကြည့်ဘူးလားမိတ္တပိုင်ကုသိုလ်အကုန်ဖြစ်ပြီလေဟောပါလားသူမေတ္တာသဘောတရားကဒွါယချက်ပိုက်တဲ့တ ত্ত্ব အာလို့ကျင့်ဝင်ရှိတယ်။ဘုရားတရားလို့ဆိုတာသစ္စာတရားလို့ခေါ်တယ်။ဘာတရားလဲ?သစ္စာတရား။သူဘုရားဗလာအမိလေးနာမည်ကြီးဖဲလိုက်တော့နော်။သူဒီကဗမာနာမည်ကြီးတစ်ခုဖြစ်ဘူးလေ။သူအရှိရတဲ့မှာအဲစီပုံကြီးလာသူကြားဦးတယ်မလား။ဒီကျေလုံးနဲ့ရှိတယ်နော်။စပုံကြီးတဲ့ညကဘုန်းကြီးကအမေရိကန်မှာဝါဆိုးတဲ့ညဖြစ်နေတယ်။ဟုတ်ရဲ့ဥပမဆာပုံကျဲကြီးဆိုတော့ TV မှာလာတွေ့ရတယ်။တလောက်ကြလားတရင်အဆန်းကြားလိုက်ရတယ်။အဆင်းရောက်တဲ့ပုဂ္ဂိုလ်တွေကယူမွတ်စလင်လည်းပဲတတ်တာဟုတ်ဒီတဲ့စစ်သားတွေဖမ်းပြီးတော့နေရာလောက်ကိုတတ်တက်ခဲ့တာ။သူမှောက်ပြီးတနေ့နဲ့ထက်တက်ပြစ်ပစ်ခဲ့တာ။အဲ့ဒီတယောက်ကမသေးပဲကြံနေရဲ့။တရားစားမိနေတော့အကုန်ကွာမှထပြီးပါအကြောင်းကြား။ဒီရောက်ပြီးတရင်ဖို့အကုန်လုံးရောက်ကဘာကြော်ပါလဲ။သူ့ဝိုင်းပြီးလည်းခင်ဗျားဘယ်လိုမသေးလဲ။တော့ထက်တက်ပြစ်တာဒီညာကျွန်တော်အားဒီမဲ့ကိုစိတ်ကိုလျှော့လိုက်ပြီးတော့အာတမိလေးကိုချစ်တာဘူးတမိလေးပုံဖော်တာတမိလေးနဲ့စကားပြောနေတာတမိလေးကပြေးပြေးလို့ပြောတာကြားပြီးဟိုးပီတိဖြစ်နေတာအဲ့ချိန်မှာပြတ်သွားတာမေတ္တာအားကောင်းတဲ့အချိန်ပြတ်သွားတော့နော်ဒီသားနဲ့ဉာဏ်ရပေါင်ရခက်တယ်မထီဘူးမေတ္တာယူကလိုက်ဆိုကြနော်ချမ်းသာအိမ်လို့ချမ်းသာအိမ်လို့အိမ်မဲ့သုခင်ဖြစ်ခြင်းလူနာဖြစ်ခြင်းလူနာညဆောင်တတ်လည်းရဲ့လက်နဲ့စိတ်မီမရောက်ပြီးခဲ့စိတ်လည်းကြည်လင်တင်းတင်းမတွေ့တေသောအခါဓမ္မရွာနာယာမေတ္တာပြုတဲ့ဘုရားဟောအတိကြနော်လူလည်းမဖြစ်ပြန်ရှိတယ်ပဏာကိုပုံပေါ်မနှောရောက်တဲ့ခါမှာအဲ့ပုံချစ်တဲ့စီအပြည့်တဲ့ခါကျွန်တော်အေးမသွားဘူးလားကိုပြန့်နှံ့သွားရင်တကူရှိနေပြီတဲ့တော့ပေါ့ဟဲ့လားနဲ့တဲ့ချစ်တဲ့အကုန်စောင့်ဆောင်နေတယ်အဲ့မဟုတ်ဘဲနဲ့တွေးတဲ့အချိန်မှာတပတ်တာအပြည့်တွေနဲ့မုန်းလာပြီဆိုရင်တကူကြမသွားဘူးလားကြပါဘူးလက်ကချစ်ပါအောင်မလားကြားတော့ဘူးလေတော့ပေါ့လားအထက်မှာပြောင်းလဲပုံလေးကြည့်အောင်နော်ဒီမိုတိုကြီးကြောင်းပြောအောင်နော်အဲ့ရတယ်ပြောင်းလဲသွားလဲဆိုတာကြည့်ရအောင်ဒီပုဂ္ဂိုလ်ကြီးဟာသူရေခစ်စဲကိုရှာတဲ့ပုဂ္ဂိုလ်ကြီးအီမိုတိုလို့ခေါ်တယ်နော်အဲသူကဂျပန်နိုင်ငံကပါပရိုဖက်ဆာကြီးပါပဲမထင်မှန်ဖဲနဲ့ကုသကုသသူကောင်းသားနဲ့သွားတာတဲ့ဒီနေ့မှာရေတပလင်းနေရရေတူတူကိုတဲ့ဖန်ွက်တစ်ခွက်ခွဲလိုက်တယ်တဲ့ဘာလို့ဘယ်နှခွက်လဲတစ်ခွက်ကိုအရင်ယူပြီးတော့အေးကနဲ့သွားထည့်ဒီတုံညဒီလူစီရခဲမကောင်းလားအဲတုံညအောင်မင်းစတန်ဖိုင်ဆိုစီခစ်ဆဲဖြစ်သွားတာပုံစံငယ်ဖြစ်သွားတာနော်အတက်ဝင်ရချင်းလို့အဲတစ်ခက်ယူချက်လိုက်တယ်တော့ဒီမှာတစ်ခက်သွားယူတယ်နော်တော့နိုင်လေးလေးနဲ့ချားတယ်နော်ထက်လိုက်တယ်အောက်သုံးဆန်နဲ့ခစ်ဆဲလုလိုက်ပြီးတော့တဲ့ခုနကဓာတ်ပုံရိုက်နေကြမတူတော့ဘူးရေတွင်တူရမှာမလားရေတွင်ပါလေအဲ့တော့စဉ်းစားရင်အနားမှာလည်းလူမရှိဘူးအမှန်လည်းမရောဘာလို့ဖြစ်တယ်လဲတွေးလို့မရတော့တော့မှမထင်မှတ်တာသွားတွေ့ရတယ်ပထမတစ်ခါတဲတုန်းကတွေးတဲ့အတွေးအဒုတိယတစ်ခါတဲတာအတွေးမတူတာသိရသိထားနေတယ်အတွေးစိတ်တိုင်းနဲ့ကြီးနဲ့ဆက်ဆက်တယ်လို့နားလည်သွားတယ်
့ဘုန်းကြီးကစကားပြောရင်မှချစ်ကြီးတွေနဲ့ကိုဆက်ဆက်လိုက်ကိုဆက်နေတာနော်တက်ကြည့်တာတော့ပေါက်သွားတယ်ပေါက်တော့မှ19နှစ်ပြန်ဆန်းတယ်ဘယ်လောက်ဆန်းတာလဲ19နှစ်ပါဗျာအဲ့မှာကဘာကိုတတ်ပုံနဲ့ပြင်ညာတယ်ဒီဘက်တိုင်းဒီမေတ္တာပို့လို့ရှိရင်တဲ့ခစ်ဆယ်လေးကြီးကဖွဲ့အားဖြစ်သွားတယ်ဘိုးဘိုးချင်းနဲ့စုသွားတာအယောင်မှတောက်လာတယ်အဲဒေါသနဲ့ဆဲဆိုဘယ်ရမလားဆိုအိုးဘယ်ရဖြစ်မလားတော့ကျောင်းမလာတော့ဘူး။အခါစကားတော်ဘုရားပါတဲ့ဆံလေးကိုဒီခါစာရေးထားတယ်။ဘက်ကပါရေးထားတယ်။ Thank you I love you. ဆောချစ်ပါတယ်။ဒီလူတင်ပါတယ်ပြောရင်အေးတယ်ပေါ်မလာဘူးလား။ဒီပေါ်ခနေပါတယ်နှစ်ဆက်ကမှကောအေးတိုင်းတက်ပြီးခံရတယ်။ဒီတိတ်ကြောင့်48ဆံနှစ်ခါမြောက်ပြီ။ဆံဖတဲ့ဖတဲ့အားဆံလေးကမိတ္တအေးတိုင်းတက်ပြီးခံစားတယ်။ဟုတ်ပေါ့လား။ပဲကြလို့ရေးထားဆို I hate you you fool are you မုန်းတယ်ဆိုတော့ဒေါသပါမသွားဘူးလားညံတဲ့အတန်နော်အတန်ဘုရားတာလနာမှာကိုယ်ကြီးတဲ့ပုဂ္ဂိုလ်ကမေးလို့ရှိရင်တိတလားဆိုမတိဘူးတိတယ်ဆိုမဖြေရဘူးလေနော်အဲ့ဒါမာတဲ့ဒေါသကပါတယ်တိပါသည်တိပါသည်တော်လားတိပါတယ်တိပါပါလေးထဲနော်တိပါသည်ဆိုတော့တိပါသည်ဖရားလို့ဖြေရတယ်မတိပါဖရားမတိပါဆရာတိပါတိဆရာအလိုပြောရတိတယ်မသိဘူးကျန်တဲ့နေဒေါသတာပါလေစကားနှတ်ထောင်တိုင်းပုတ်ပါဆရာအောင်ဒီပြဆိုတိရမယ်လို့ပြောတာနဲ့လည်းနာဒေါသမပါရဘူးမကျန်ရဘူးเนาะတောင်းပြီအဲရေလေးကြာတော့ရှင်ကြီးတော့တဲ့မေတ္တာနဲ့ရတဲ့ဆံကဝါသွားတယ်ဒေါသကြီးရဲ့ဆံကမဲသွားတယ်တဲ့နောက်1019နှစ်မှာသူမတည်ခင်မှာဒီဘာလုံးဆမ်းမှာဆိုတော့ဆံနဲ့ရင်ဆမ်းခဲ့ဒီမိကျောင်းတက်တက်ပြိတ်လို့ရတာဒီကနေ့ဆောင်ကြည့်ပေးပါ။ဒီမှာအရင်ကလေးညမှာနော်အရာကြီးပဒေကင်နော်တကွာလုံးဆန်းခိုင်းတာတဲ့ဆန်းတဲ့ရေကိုဆန်းပြသွားတယ်။ဆန်းတဲ့ဖက်ကတည်းကဆန်းလေးလက်တုံးကြောင့်ထည့်လိုက်တယ်။ပြီးတော့ရေလေးတွေညှို့အောင်ထည့်လိုက်တယ်။တုံးမစီထားလိုက်တယ်နော်။အနားမှာဘုရားမထားရအောင်အခန်းထဲမှာဘုရားမထားရအောင်နော်တယောက်သေးပဲထားပြရမယ်အဲပထမကကမေတ္တာပို့မယ်တဲ့ဒုတိယကကဒေါသနဲ့မင်းမင်းတတိယကကတော့အလိုထားနိုင်မယ်တဲ့ရပ်ပေါင်း30တဲ့ဘယ်လောက်ကုန်ရပ်ပေါင်း30ပါဗျာအဆောက်ကြီးမယ်လေနော်ဒီတိုင်းကဆယ်လိုင်းမေတ္တာပို့လိုက်လုပ်တယ်နော်ရ30ပြည့်တဲ့အခါမှာရှင်ပြတယ်ဒီပါမေတ္တာရတဲ့ဆန်တဲ့ကြီးဟာဘွာဒီကြည့်လာတွေ့ရအပုတ်ဘူးတဲ့ဘုံမတက်ဘူးတဲ့နော်အဲဒေါသလိုက်ပြီးတဲ့စနေကြီးကပုတ်သွားတယ်မဲသွားတယ်သူနဲ့နီးတဲ့ဇာတိကျတဝက်လောက်မဲတာတွေ့ရတယ်တဲ့နီးတဲ့ဒေကြတာမရှိတော့ဘူးနော်အဲနှလုံးသွေးမှာကြည့်တိတ်ကအဲ့ဒီခန္ဓာပုံပေါ်ပြီးတော့မုန်းတဲ့စိတ်နဲ့တွေးမယ်ဆိုရင်ဒီကုန်းလုံးကမှောင်မသွားဘူးလားဟုတ်တယ်ကိုညံ့တော့လားဒီကိုးကြပါလားမဆွဲရမရှိတော့ဘူးဟောက်ပေါ့လားနားလည်ပါလေနော်တော့ကဲချစ်တဲ့စိတ်နဲ့ကဲပုံပေါ်ပြီးတကယ်ကြီးနဲ့အေးလောင်ပြီးလို့ရှိရင်တက်ဒီကောင်းမသွားဘူးလားဟုတ်အနာကမှာစိတ်တိုင်းညာဖြစ်တာငါတော့ဒီမှာချစ်တာပေါ့အေးမကြည့်ဘူးလားအနေဆိုခုနကတည်းကကလေးလေးကဒီကရုံးကြီးတွေကိုများအေးလို့ပင်ပန်းခံဆောင်းလောင်းနေလိုက်ကြတာလို့ကလေးတားလေးနားဆက်ကြတက်ကတာအများကြီးနေတန်မြန်နိုင်မှာပါတော့ဟာသူပဲခံရတာသူနာကတော့ဖြစ်စည်းတာအဲ့တော့သူများမကောင်းကြောင်းကိုငါးဆက်ကံပြောရင်တော့အချိန်ကောင်းလားကောင်းပါပါဘုရားသူများအတိပ္ပဒါကောင်းလားကောင်းပါပါဘုရားတေချာလားတေချာပါဘုရားတောင်းဖရာရဟုလားကလေးကျဆုံးမှချက်တန်းတဲ့ဖက်တတ်မကောင်းတဲ့ခုံပြီးမနှလုံးတွင်တဲ့ကစားကလာပြောရင်တဲ့တကလုံးညံ့သွားပြီတဲ့တကိုးချဆင်းရဲညံ့မှခိုင်းနေမနေဝေးသွားလိမ့်မယ်ဟောက်ပါရလားနားလည်ပြီနော်ဘာမှသူမျိုးမတိတ်ခင်ရဘူးဒီမပြောရဘူးအဲ့ဆိုကြနော်နိဗ္ဗာန်လူကြီးနိဗ္ဗာန်လူကြီးဘုရာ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 းဘုရ
ေပဲပြောအရင်ပြောဘူးじゃんလားရှင်ဒီမှာကောင်းတယ်အဲ့ဒါဖျားပြီးတဲ့ပညာပဲသူအတန်းစားလည်းမပါဘူးနော်နည်းနည်းချင်းတဲ့ပညာတက်တက်လုံးသားဣတိပိသာဆောင်ရလက်ညာရမှာနော်တော့ပေါက်ပြီလားသောတာအမင်းနဲ့စေမှတ်ထားနော်မြင့်လာရင်တိပင်းစားမြင့်ဒီပုံမတိုက်ဘူးလားအဲအတိုင်းခံရတာဖျားလည်းလာတယ်ဆိုတော့ဖျားကတိုက်တဲ့ပုံကိုပြစ်မတင်ဘူးတဲ့ပြုတဲ့ခံနေတာလားတော့ပေါက်ရလားညှက်လိုက်ပြီနော်ဒါမတရားဘူးဆိုကြတာပြန်မိုးရင်ဘယ်လိုရှုံးမှာလဲနားလည်ပြီနော်တရားထဲထိုင်နေမယ်ဒီမသိအောင်တရားဆဲခဲ့ညပဲကျွန်တော်ကြကမှုဆိုပြန်မကောင်းကြောင့်ကိုယ်ပေါ်ဆိုးတာတွေတွေးပြီးဒေါသဖြစ်မယ်ဘယ်လိုရှုံးလို့ဘုသူနိုင်ငံပြန်လာတော့နားလည်ပြီနော်ယေရှုရှင်တို့တတ်မှတ်ပန်းအပြည့်ဆက်ပြီးတာပါသူကောင်းကြောင့်သူကောင်းမှုတာကျူးစားပြီးပါနားလည်ပြီလားအဲ့ဒီကောင်းမယ်ဆိုရင်မတားရှင်းနိုင်ကကောင်းတယ်ကောင်းမှာပေါ့။ဒါဘုရားသခင်ကြီးရမတားတိုက်ရင်တက်ရင်လေလို့မှတ်ကြ။တိုက်ရင်တက်ရင်။ဘုရားချက်သွားတာ။နားလည်ပြီနော်။အမင်းအနာကပြုပူဇော်မလို့ပါဘူး။တွေးတဲ့အတွေးကိုပဲသူထိန်းချုပ်ပါမှာပဲ။နားလည်ပြီနော်။ဒါပြီနော်။အဲ့ကတော့တဲ့ဒီပင်နဲ့ဒီမတဲ့တဘောဆက်ပြောပြမယ်နော်။တန်ဖုံးတူလေးတရားရှေ့ပိုင်းကတော့ချမ်းသာတာ။တခါတရားလူတွေဟာမှတ်ပါအောင်မိပါလည်းမယုံသေးတိုက်ခိုက်ပြောဆိုဘုရားမလာနေချက်ချင်းကျုံမပေးဘူးနော်အောင်မြင်နေတာပဲနောက်ပိုင်းကျမှကျိုးပြတာတွေ့ရတယ်ဘုန်းသူလေးတယောက်ကဒါကိုရဲမို့လို့တွေးရံတည်တာကိုရဲမို့လို့ကျောင်းကြီးကသုံးပါဘူးလေဟဲ့တစင်ကြမပြောနဲ့ကွယ်တစင်ကြစီတက်တယ်မခံရင်ကိုပြောတဲ့ဖြစ်မယ်ဆိုတော့အမျိုးတွေကကိုရဲကိုပြောတာနော်ဘုန်းအကွာမွေးတဲ့သူပဲဘုန်းတော်ကြီးရတာအသက်40နှစ်မှာအင်းတဲ့နဲ့ဝမ်းသွားတာတွေးနေပါလားအောက်လည်းဆင်းလိုက်ရပါဇက်ကောင်နှကောင်ကပြည့်နေဆက်ွက်တာတည်သွားတယ်စီဝါကြီးကြည့်လိုက်တော့အဲ့ချိန်မှာတဲကြီးနဲ့အငားတဲကြီးအပိုင်ပေါ့အငားတဲကြီးနဲ့အရွေးတကုံညှို့နေတဲ့တည်သွားတာအစဘလိုကလေးလဲဆိုတော့ဖုံးမယ်တော့ရှိတော့ကဆေးကုံလေးပိုင်ရှင်ကြီးဖြစ်တော့အားကားသုံးတဲ့ဆိုင်ကလေးဥပတ်သွားတာအမှန်တည့်စုံတဲ့ကလေးလေးဆောင်းဘဝနာပါလားဘာကြောင့်လဲဆိုတော့ဆေးအစာစားမှားတာအပေါင်းနဲ့မှပြီးအဖွာမဟုတ်ပြတာများတော့ညပြန်ရင်မှပြန်လာတယ်အရင်ကတော့မိဘတွေမယိုသေးဖြစ်လာတယ်။နောက်အဖွာနဲ့အဖေလည်းမရှိတော့အမေကစီဝါချာတာအားနေတော့တွေ့နေမတော့တော့အမေကအိုးဒေါသဖြစ်တော့တာ။တက်မတက်ကိုအော်လာငောက်တော့ဆိုအရင်များပါတော့။အမျိုးရဲ့အကြီးကလည်းမုန်းတာပဲသူကအတင်းပြောတော့တာပဲ။ပြန်တော့လာတော့ဆုံးပြီးတွေ့ရတယ်ကွာ။သူမိဘတွေ့တဲ့နဲ့သူဖြစ်တဲ့ပုံကမိဘပြန်ပြီးတော့တက်ချင်စီပြန်မှာတော့ကနာကွာပြည့်စည်တာပေါ့ဟောပါတယ်နော်အိသာကကိုမိုင်းဘုခမ်းပါလေဟုတ်ပါပါအဲ့ကလေးလေးဆိုရင်ဒန်ဆယ်ဘက်မှာတော်တော်များများဖြစ်သွားတယ်တွေးလဲအံဘူးလေတွေးအံဒီပါနဲ့ဒီဝေးဘာမှလုပ်လို့မရဘူးသူကလုံးရှုံးမယ်ကာယောင်းလဲကာဝင်လုံးရှုံးဤဝလဲရှုံးတို့ညာအကုန်ရှုံးတွေးတတ်တာပဲကာဈေးတက်ခံကိုရောင်းလိုက်ရောဒီကလေးရောင်းပြီးတော့တဲနန်းလာလောက်ကြာရောတိတ်လင်းကလည်းဖြစ်တော့မောနေတော့သွားပြန်ရောအဲ့လိုနဲ့ကုန်းနာလေဘာမှမတရားတော့တာကိုယ်လေးမလို့နော်ပြီးရင်တခါလက်ဖြတ်ဘူးလေအင်္ဂါကျွေးဘူးလေနူလဲနူတော့အနူကပေါ်ဘူးလေနောက်ဦးကြောင်ကြောင်လည်းဖြစ်ဘူးလေအမှုတွေဖြစ်ဘူးလေအဆုံးသွားတာဒီပါလေပြတ်တော့တာလေကိုယ်လေးမလို့ပါအဲ့ဒါမလားကိုမိုင်းဘူးခံမှာလေသဘောပေါက်ရလားလဲလိုက်ပြီနော်တမင်အဲ့တော့ဒီမှာသုံးသက်ချက်နဲ့သုံးသက်ပြီးဆိုတော့ပြင်မယ်နော်လူတွေဟာလည်းပတ်လိုက်ပါဘုရားမရဏနေပြီးစီဝတ်ဖြစ်တဲ့ပုဂ္ဂိုလ်တွေကိုတဲ့ဘုရားအဟောင်းကားလို့ခေါ်တယ်တဲ့ဘယ်လိုခေါ်လဲအဟောင်းကံစားတယ်ပြောတာပါတဲ့လူတော်များများဟာတဲ့လက်ပြလာတာလို့သိရတယ်ဘုရားလာတာတော့လက်ပြတာတေးမှာကျူတည်တာအောင်နော်ကုသိုလ်ဆွေအားနဲ့ဘိမှန်အယောင်တောင်းမကြတာပဒအစင်းနှင်းဖြစ်အောင်ချက်ပြီးသားအစင်းနဲ့ကိုစရာချုပ်ပြီးသားအစင်းနဲ့အေးစရာအစင်းနဲ့တွေ့ခဲ့တဲ့ကံတွေပြီးတော့မှအစင်းနဲ့အကုန်ဖြစ်တာပဲကျက်ကျက်ကသာမတော်တော့နဲ့စိတ်ငြိမ်တမ်းကုန်ပြီးကုန်တာအဲ့တိုင်းဖြစ်မှာနော်လူကြည့်ကြတကယ်ကြိုးစားကြည့်နော်ဒီပြလည်းထုံလည်းစီရောက်ကိုခုခံပြီးတွေးဟိုလည်းချော်ပေးစင်းနေဘွက်ကိုပြင်ဆင်ပေးကြအရင်လည်းခင်းပေးကြတော့ပေါ့လားတပုန်းနဲ့ချင်းဝန်တီတရားယူသေးကြတော့ကြအိတ်အားရမတမြင်ပြီးမြင်တယ်ဘယ်မှာအောက်တန်းမကြရဘူးနော်တော့ပေါ့လားအိတ်ကန်ကူးနဲ့လက်ဖြစ်ကုန်ကြတော့ပမာပြည့်စုံလာဘူးအဲ့တော့အားတော့အပြောပါးလေးများလာတော့အကောင်ဝင်လာတာပေါ့
အကုသိုလ်အများတို့ကုသိုလ်တွေကုန်သွားတယ်ဖွဲ့ရမရှိတော့ပြိမာန်တွေကအယောမိန်သွားတယ်။နံပါတ်2မျိုးခင်ရကျွေးထွက်နေတော့မဆိုးမိန်တက်တယ်တိတယ်လို့ဝိုင်းလာပြီးတော့မှကဲအမြတ်ဆုံးဘုံစိတ်ကညွတ်တော့ဧဘုံနဲ့လေအမြတ်ဆုံးဘုံသူ့ဘုံပြောတာသူ့ဘုံအမြတ်ဆုံးတယ်နော်ဖရာလည်းဒီမှာသာပွင့်တာဖရာပွင့်တာလည်းဒီပွင့်တာလေကုသိုလ်ပြုပြီးပြန်လာပါကုသိုလ်ပြန်လာပါတိုက်တွန်းကြကိလေသာတည်သောကြောင့်ဘက်ထဲမှာပုံပေါ်ရင်အင်္ဂါစုံနေလှလေအပင်လေးပါတည်ရင်အင်္ဂါမစုံမလှဘူးတဲ့ခေကုသလေးမြည်ကြည့်လိုက်တော့အင်္ဂါမစုံလားလှရောမလှဘူးလားဟုတ်ပါတယ်လှပါတယ်နော်အဲ့တော့သူမျိုးတွေလှကြတာပဲနော်ကျန်တော့ကုသလကုသတာပါပါလေလို့မှတ်ထားနော်ဆွဲအားကုသတာကုသလပါတော့စိတ်တိုင်းညာဖြစ်တယ်ဒီဆိုတော့ဆရာမရှိတော့ဟာလူချင်းကြည့်ကြတယ်ဂိမ်းကြီးဆော့ကြဘလို့ရှင်နာမလို့ပြုအပ်ပြန်အွန်လိုင်းကြစိတ်ဆုံးတိုင်းကြနေရအကူတွေများမလာဘူးလားများပါဘူးခင်ဗျာတရမှာ30တူမယ်ဘလောက်ကြံနေတော့အဲအဲ့မှာအဟောင်းသာမြို့ကြီးတည်ခြင်းလို့ခေါ်တယ်ဘီယာတော့အရက်တော့ခင်ဗျာရှောက်လို့မစင်းရဲသေးဘူးဗျာညတိတော့လည်းမစင်းရဲသေးဘူးနော်ဖွဲရကသာနေတာတော့ပေါ့လားแกแท้มั้ยเลยป่าวมั้ยแก40ดูเลยบลาจันทร์เนาะกระเลซวยอ่ะไม่ตาอูล่ะครับแกหาวนะหาวนะเล่มมาถองลงมั้ยทีนี้ชอบลงมาเบี้ยมาลูกอเซียนได้อูเนาะแท้มั้ยเลยป่าวมั้ยแก50คือบลาจันทร์เนาะลูกครับนี่ไม่ตาอูล่ะครับ30วัน30กุมมั้ยเนี่ยสิว่าจันทร์กุมเนี่ยพอเลยมั้ยทิ้งไม่ได้ซวยมาเน้นล่ะအမောရနာအဲ့မှာဆရာရှာမှတ်တာပဲဘာတတ်မှစင်ကြမလို့ဟောပေါ့လားဒါနရေဘာဝနာလိုက်ပြန်ပြောပါဦးမေတ္တာလည်းတစ်ဖက်သားရင်လည်းမပြောသွားအောင်လိုတာဖြစ်ရတယ်လေပြီးတော့ဝန္တာပြည့်စုံတာဝန္တာပြီးဟောပေါ့လားမနှောရလည်းပြည့်စုံတာပြီးပြီးပြောပြီးဒီဘာဝနာခေါ်တာပေါ့ဒီလားဆိုဖန်တာပြုနေတာဝန်တိုင်းဒီလားလည်းတုံသွားတာပဲလေဟုတ်ပါလားပြစ်တယ်နဲ့ပြောနေအားများလို့ရှိရင်ကဆွဲအားများမလာဘူးလားဒီပြန်တက်လာမှာပေါ့အဲ့လိုမျိုးပဲအချိန်ပြင်းမှလို့မကောင်းတဲ့ကိုမကောင်းကြောင်းပြောနေတဲ့အချိန်ကုန်သွားရင်ဘယ်လိုရှုံးတာတော့ငားမနေပြောရင်ဘယ်လောက်ရှုံးလဲမှန်းကြည့်ဖို့ပြောကြနေတွေးလဲမတွေးနေတော့ပေါ့လားသုံးလဲနေမကောင်းငါ့ဘာမကောင်းမှလားလို့တွေးလိုက်တယ်နဲ့မတရားဘူးထင်လိုက်တယ်ဘယ်လိုရှုံးမှမှာတော့တရားလေကိုလုတ်ခဲနဲ့ပြန်လာလားဟုတ်ပါရဲ့လားပြည့်စက်ပြည့်တဲ့ကျေးဇူးရှင်လို့မှတ်ရတယ်ဒီခုလုံကြီးကိုသူကောင်းကြောင်းပြန်စဉ်းစားပြရမယ်ကောင်းကြောင်းဆောင်မစဉ်းစားပြရမယ်တော့ပေါ့ရဲ့လားနည်းလည်းပါလေနော်ကောင်းနော်အဲ့ဒီထားရမယ်ချက်ပဲနော်ဒါနာရဲ့သီလရဲ့ဘောနာရဲ့အစပြန်တက်လာမယ်နော်ပတိတော့ဆက်လိုက်ပါမယ်ခဲ60ဖြတ်သွားရင်ဘယ်လောက်ကျန်တာလဲအကျွေးတည်မီလို့မှတ်တော့ဒီမှာဆောင်ပြောဘူးเนาะဒီကိစ္စမျက်နှာမလိုက်ဘူးကိုမကုခံမင်းလေဟုတ်ပါလားဘုန်းကြီးတော်မှာအကုပြန်ဘုန်းကြီးလက်ကျွေးတင်တာပဲမရဘူးဘုန်းကြီးလက်မရဘူးလက်မရအကုခံရတာပဲเนาะတော့ပေါ့လေနက်လေတယ်เนาะမြဲညောင်းနေတယ်ယောက်ျားမသိမိမှကျွေးတင်တင်နေတယ်ယောက်ျားကိုမကုခံမင်းလေယောက်ျားလည်းမိမှတော့တင်တင်ကြတာပဲဒီတက်ညာညက်လို့ခံရတာပဲလေတော့ပေါ့လားကဲဆက်မဲ့ပေါင်းမဲ့ကဲတက်လိုက်ပေါင်းမဲ့ကဲရမခုနစဘလောက်ကြံတော့ရောအမှုခင်းမှာပေါ်တဲ့တယ်လို့မှတ်ကြအဲ့ဒါပြည်လဲခြင်းမှတ်ထားတာသုံးမျိုးပဲကြည်ရတာပဲဒါနရေသီလရေမကြမ်းတတ်နဲ့နော်ဘုရုပ္ပဘောမကြမ်းတတ်နဲ့နော်မမုန်းနဲ့တော့ပေါ့လားရှော့ပလိုက်တော့အော်ဒါငါမှားလိုက်ပြည်လဲခံနေလာတာနားလည်ပြီးတိုင်းပြင်သီလဆောက်ကြည့်ရတယ်လို့ရုပ်ရှင်ပွင့်လာပြောပါရက်ပလဲရတယ်ရက်ပေါင်း100လောက်တော့အမျိုးမျိုးကျူးစားလာမကြပါဘူးတကယ်တော့သုံးလလောက်ပဲရှိတာเนาะပြီးရင်ပြင်မနေ့စောစောထပြောင်းထားဘုရားဆုံးမကြီးကကတော့တရှိပြောပုံဖော်ပြီးချက်ကတကယ်ချစ်ရလားဘုရားကုံနေပဋ္ဌာန်းနေပူဇော်ပြီးအသက်နဲ့ပူဇော်ချစ်ရအေးတယ်ရအောင်လုပ်เนาะမြ мян ပြီးနေတာမလုပ်အောင်เนาะအေးလာပူဇော်ကြရမယ်တက္ကံတက်တည်တဲ့ပိငါမတက္ကံတက်တည်ပိငါမတက္ကံခံရတယ်เนาะအထံကုံတော့ပါအမြပါဝေးတက်တည်ချစ်တာပေါ့စောက်ဆောင်လိုက်မယ်เนาะညာလေညာမလို့ရုပ်ရှင်ပေါ်လည်းနဲ့အချိန်မကုန်နဲ့အခုရပ်ပလိုက်နော်သွားသွားပဲအခုကြည့်ဖတ်ပဲပူဇော်ပြီးတော့မှအိတ်ချာနဲ့လည်းမလားနေခင်းနဲ့သွားရင်လည်းအာရင်ဘုရားကုံကိုပွားပေးနေအဘောလားဘုံသားတစ်ခေါက်ဆိုမနေဘူးလေ
ဲပူဇော်ကြည့်ပါခဲ့ဣတိပိတောဘုရားဥပ္ပဒေရှိသူတန်ညာစနည်းမလားများမလားရပါတယ်ဗျာဘဂုတာကြီးတော်ဘုရားမှန်ပါဗျာအဲ့တော့ဒီတရားတောက်လျှောက်ဆိုပြီးပူဇော်နေလို့ဒီတိတစ်ထောင်ခွာလုပ်ရင်ရပါတယ်အားရင်နော်ဘုရားကြီးလိုက်နော်ငါတို့လုပ်ကြပါကောင်တာလေးတွေဝတ်ထားရနော်မှန်ပါဗျာငါကနာပဲဝတ်ထားရလုပ်ကြည့်ပါတေပေါင်းတရားကြည့်လို့မထူးကြရင်ဘုန်းကြီးသာပြောရက်လက်တွေလည်းအများကြီးပဲငယ်ငယ်ကြတည်းလည်းသတင်းပို့ကြရင်ဘုရားအားလုံးပြီးသွားပါပြီဗျာနဲ့ပြောကြရနော်ရှင်းသွားပါလိမ့်မယ်ကိုလုံးမှာဟိုရပြရအစစားတာဒီကတကုတ်တွင်းတာဟုတ်ဟုတ်ပါရဲ့လားနားလည်ပြီနော်အဲ့ချိန်မှာမျက်မှောက်ကောင်းပြောရမှာလားနားလည်တယ်နော်ပရမအပြည့်မပြောရဘူးနော်ခွင့်လို့ချင်ရမယ်စူးစားရမယ်နော်အားပြီနော်အဲ့ဒီလွတ်ပါလိမ့်မယ်ခင်မသိလို့ဆက်နိုင်မယ်ခင်ရှင်းစေဆိုဘယ်လောက်ကြံတာတော့အဲ့ထောင်းမှကြားလာလို့မှတ်တော့ဆောက်ချောင်းနဲ့သားလေးအိတ်ရင်းနဲ့အဖမ်းခံရတာအဖေစုံစမ်းကြည့်တော့ပတ်တန်းတဲ့အချိန်ကိုတော်တော်များများသူမပေါ့တငယ်ချင်းကသူ့နာမည်ထည့်လိုက်တာမှာအဲရလက်ခံသွားတာတကယ်ထောင်းကြသွားတယ်နောက်စုံစမ်းတော့ဒီကလေးဘာမှလဲဆိုတော့ဘယ်ဟုတ်မလဲသူကမိဘနဲ့ပေါ့စိတ်ဆိုးရင်လက်ဒီနဲ့ပြန်ပြန်ထိုးတာအမေလည်းဘယ်လောက်ဆိုးတာကျန်းလုံးအားကြီးကအိတ်တုံးတော့ဖန်းခံတယ်တော့ပေါ့လေကိုမကူခံနေနားလည်မလားကဲရန်လုံးပြည့်လဲအောင်နော်ရန်လုံးမြို့စဉ်ဖုန်းတူလေးကိုလည်းတက်တက်ပြသွားတာလေတွေးအံတည်သွားတာအဘမလားအဲ့တော့တရားမျက်နှာလိုက်ပါမလားမှန်ပါပါဗျာကိုကိုပြင်ရတော့နော်တော့ပေါ့လားအဲဂရောရတိဗျာအစတတမျက်နှာဟာတဲ့အဖေတက်မိတယ်ခံရှိတယ်လေနော်အဲ့မှာတကယ်တော့သူကနှစ်ချိန်ပြီးတော့ထောင်ချထားသေးတာသူအစာရင်းသားဖြတ်သေးတယ်စဉ္ညာချောက်တော့မတည်ဘူးဆိုတော့ခြေဘောက်ဓာတ်နဲ့ပဲဆက်ပြက်ခိုင်းတာဆိုတော့အများကြီးဖြစ်သွားတော့အစအများလုံးတော့အဝစီငယ်ရဲ့မှာကဘာနဲ့အများခံရမှာတဲ့အဲ့လိုတော့မရတော့ပူလုံးလို့အဖေတရားနာမှာပါလိမရှိတဲ့ပုဂ္ဂိုလ်နော်အဖေတမပြစ်မှောက်ဆိုရင်သောတာပန်ဖြစ်ပုဂ္ဂိုလ်တဲ့သောတာပန်ဖြစ်နိုင်တဲ့ပုဂ္ဂိုလ်နော်အဖေရောက်တော့တအားကြည်လွန်ပါလေဇမတ္တဖို့တာဖြစ်ပါလေဒါမှမဟုတ်မလျှော့ဘူးကုသမနန္ဒပြုတာတဲ့အဖေပြင်းမတဲ့ကံအတွက်ဘုရားထံမှာတောင်းပန်ခေါ်တော့တယ်အများကြီးပြန်သွားကြည်သွားတယ်ဒါပထမတန်ခါတော့တင်းငယ်သေးတာတဲ့နော်တင်းတဲ့ခါကျတော့ပေါ့တဲ့ငယ်မှာလောဟကုံငယ်မှာနှစ်ချောက်တောင်းမဲ့ကြံတော့တဲ့တဲ့နိုင်လေအတွေ့အားလုံးကြီးကိုယ့်ရဲ့အနာဂတ်ကိုဖရာတော့အသက်တော့ချစ်တဲ့ကံလည်းမနေဘူးညာအနာဂတ်ချောက်ပြီးသားလားဝစီကတက်လာလို့ရှိရင်ပြည့်စေတာဘုရားဖြစ်မှာနိုင်မတော့ဝစီတောင်ပြီးတော့ပွဲပြေးရတယ်ဟုတ်ပါမလားကတော့တာချုံးမှာမလားချုံးပါအဲ့တော့ဒီခဲမှာကဲမိကြည့်မယ်ဖရာကိုသွေးသွင်းတရားပြုတဲ့ပုဂ္ဂိုလ်ပါလားယဟန္တာတိုက်ပြီးတဲ့ပုဂ္ဂိုလ်အမေတမ်းမိတဲ့ပုဂ္ဂိုလ်ပါပါဘုရားအဖေတမ်းမိတဲ့ပုဂ္ဂိုလ်ပါပါဘုရားငါကတင်းခွဲတဲ့ပုဂ္ဂိုလ်ပါပါဘုရားအဲ့ငါကတော့ဇာတမင်းသားလို့ပြောတော့ဒီဘွားတော့ဘလောက်တော့တော့ငရဲ့တန်တန်တော့ရော့မယ်တဲ့မေတ္တာဖူတာမရဘူးနော်အဲ့ဒီထဲမှာကျန်တဲ့ပုဂ္ဂိုလ်အဲ့ပြင်မရှိတဲ့ပုဂ္ဂိုလ်တော့မေတ္တာဖူတာလည်းပျောက်တယ်ဓာန်ဆဲပါတဲ့လွတ်ပါလိမ့်မယ်နော်ဝင်လမ်းပါလိမ့်မေတ္တာလို့လည်းစာကျင့်လည်းညာပုံကောင်းလာလိမ့်မယ်နားလည်မလားဒီဘက်နှစ်ပါးရှိသေးရင်တော့ကိုယ်တိုင်ကြောရတယ်နော်အခုလိုက်ဆုံးကြောပါအေးရခင်းပေးကြပါယူတည်ကြပါနားလည်မလားဘာမှမပြောလုတ်ခုံတုတ်ကြမထိုးနဲ့နော်အပေါ်မှန်မှန်တည်တယ်ခွတ်လို့ချီရမယ်နားလည်လားဒါမှမဟုတ်ဘလောက်မှမှအမေမှလည်းအမေမှအမေမှအမေမှနားလည်ပြီနော်ဒီရယူကြကြောကြအောင်နော်ရှင်ဩရမြတ်ကြီးရဲ့ဒီမဲ့မြတ်တရားနဲ့ထားခဲ့တဲ့ဓာတ်တော်မူတော်ရှိပါတယ်ဓာတ်တော်များများဘုရားကိုယ်စားပါလို့မှတ်ကြပါလေးတူအချိန်နဲ့ပြောတဲ့အလဲတဖန်သားရှင်နဲ့အေးကြောင်မြတ်တာအပြည့်နဲ့တဲ့ဘုရားအသက်ပါပေးပြီးတော့ဆောက်ဆောင်ခဲ့တဲ့ကံတက်ကြီးတွေနဲ့ဆောက်ထားတာပါအောင်ဆုံး45ပါးတော်လို့ဖော်ပြထားတဲ့ဘုရားရဲ့ခန္ဓာရကြတဲ့ဓာတ်တော်များ
ခုချိန်ကြီးထိတ်တန့်ပဲကတာမလို့ပါတဲ့ရှိပါသေးတယ်။ရှင်ဘုရားများကတော့ပြိမှန်ဆန်သွားလို့ရှိရင်ခြေလုံးကြီးဖြစ်သွားတယ်လို့သိရပါတယ်။ဘုရားဘုရားရှင်လိတံပဲကတာပါတဲ့။ဒီပေါင်းများတာကြာလို့ရှိရင်တော့ဒီလိုတော့ပုံပုံမရှိတော့ရင်ခြေလုံးပြန်ဖြစ်မယ်လို့သိရပါတယ်။ပိဋကဝန်တော်ပြေမှာတတော်တိုက်ရှိပါတယ်မြို့တဲ့ကိုတတော်ရင်အများကြီးပေးထားပူတော်ထားပါတယ်အဲမြို့မီးလောင်တာဘုန်းကြီးကစုံစမ်းကြည့်တယ်တတော်ရင်ပါသွားလားဆိုတော့ဘုန်းကြီးကအပါဘူးခင်ဗျာတဲ့အကုန်လုံးကျောင်းတော်မှာပြန်ပြီးတော့ပြင်းနေမှာပြန်ပြေးလာတယ်ခင်ဗျာတဲ့အာဟောစရာကောင်းပြောင်းလဲပါတယ်အရှင်ရင်ဖြစ်နေပါတယ်နော်အဲ့တော့ကိုင်းရမှာတက်ရှိဖျားခဲ့ဆိုအာဟောရှင်လေးရဲ့ပူတော်တော်ကြရမယ်အဲ့ဒါကဘာအရဟံသာအာနာမိဟောင်းပါအောင်ဒီပါလေလို့တန်းနေကြ
ာနော်အဲအောင်မိဘသမားရှင်လေးခုနကစကားတိုင်ပူဇော်ကြတော့ကြပါမရှိတော့တပ်ပုံပုံကြီးချေပြန်တာပူဇော်ကြတော့ကြနော်ဝိရာဇုတိဝိရာဇုတိသန္တရာသန္တရာသမသ၍သမသ၍ဣဋ္ဌံအာနေဒီလေးရဲ့ကရင်းကဝိပါဒဆရာတမားရေလို့ခေါ်ပါလေကုသတမီတွေလို့တပီလေးတွေကိုစာပေကိုတတ်အောင်တပညာပို့တော့အောင်တပညာတို့အောင်နေမအောင်ကြည့်အောင်သင်ကြားပြီးတဲ့ဆရာတမားတွေကြီးလူမကြီးဘူးလားကျေးဇူးပါတယ်ခွာရမှဒီဆရာဘယ်လိုနဲ့အတင်းမပြောရဘူးနော်အင်းပြောပြမရင်မင်းတို့တို့တက်မှရှိမှာမဟုတ်ဘူးလို့မှတ်ထားရငတ်လိုက်ကြရလားဆရာတမားယူသေးကြမယ်နော်ဒီလာကိုဒီလာကိုသမာဓိကိုသမာဓိကိုပညာဂုဏ်တို့ကိုပညာဂုဏ်တို့ကိုသိခြင်းလည်းရဲ့သိခြင်းလည်းရဲ့ပညာဂုဏ်တို့ပညာဂုဏ်တို့ဘုပ္ပုတ်ကိုဘုပ္ပုတ်ကိုအရိယI'm not afraid to die.
ဖြစ်ပါလေ။